မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနာဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။အောက်တိုဘာလ12ရက်နေ့စနေနေ့ညဘက်မြစီမရေဒီယိုစီစဉ်ကုန်မြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ဟုခတ်တာပါ။ဒီကနေ့ညမှာတော့မြန်မာနိုင်ငံမှာအကျင့်ပြက်ခြားစားမှုတွေများပြားနေတာဟာဒေတာရင်းတည်ငြိမ်ရေးကိုထိခိုက်စေတယ်လို့တာမန်ကြီးဦးကျော်မိုးထွန်းပြောလိုက်တဲ့သတင်းနဲ့အတူပိုင်နဲ့ကျူကျော်ငါဖမ်းဆီးတဲ့ရေလုံသား5ဦးကိုဘင်္ဂလားဒေ့ရှ်နေကြာဆောင်တပ်ဖွဲ့ကိုအီအီလွှဲအပ်လိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့တပတ်အတွင်းကထူးခြားနိုင်ငံတကာသတင်းချို့ကိုတင်ဆက်ပေးသွားမှာပါ။ဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့ကမ်းခြေဆောင်တက်အားများစွာတိုးချဲ့မယ်လို့စစ်ကောင်းဆောင်ပြောလိုက်တဲ့သတင်းကိုနားဆင်ကြပါမယ်။နောက်ထပ်အပတ်စဉ်ကဏ္ဍအနေနဲ့တန်စိရင်စီစဉ်ကိုနားဆင်ကြမှာဖြစ်ပြီးနောက်ဆုံးမှာတော့တိုင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio စီစဉ်ကိုထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုဂျူးချက်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျမတို့ဂျူချမ်းပါမြန်မာနိုင်ငံမှာဆက်အနာသိမ်းပြီးနောက်ပိုင်းတရားဥပဒေစိုးမိုးမှုလုံးဝမရှိတာနဲ့အကြမ်းဖက်ခြားစားမှုတွေများပြားလာတာဟာဒေတာရင်းတင်ငယ်ရေးနဲ့တာယာဝါပြောရေးကိုထိခိုက်စေကြောင်းကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကပြောပါရယ်အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာအောက်တိုဘာ10ရက်နေ့ကကျင်းပခဲ့တဲ့89ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံဒုတိယကော်မတီရဲ့စဉ်ဆက်မပြတ်ဖို့ပြိုးတိုးတက်ရေးဗန်နာငွေဆိုင်ရာညီလာခံများ၏ရလတ်များအကောင့်ထဲပေါ်ခြင်းဆိုင်ရာအစည်းအဝေးမှာတမ်မတ်ကြီးကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။တရားဥပဒေမစိုးမိုးနိုင်တာနဲ့အကျင့်ပြတ်ခြားစားမှုတွေကြောင့်နိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေ၊အွန်လိုင်းငွေလိမ်မှုတွေ၊လူကုန်ကူးမှုနဲ့တရားမဝင်မှုရဲ့စေဝါရောင်းဝယ်မှုတွေအပါအဝင်တရားမဝင်စီးပွားရေးတွေအပေါ်ကြိုးတက်ရောက်ပြီးနိုင်ငံတည်ငြိမ်အေဂျင်စီနဲ့တာယာဝါပြောရေးကိုထိခိုက်စေကြောင်းဦးကျော်မိုးထွန်းကပြောခဲ့ပါရယ်မြန်မာနိုင်ငံအတွင်းတရားမဝင်ကုန်သွယ်မှုဖြစ်ပေါ်ရတဲ့အကြောင်းရင်းတွေထက်မှာနေဆက်ဒေတာတချို့ကဝန်ထမ်းတချို့အကြမ်းပြတ်မှုတွေကြောင့်စိန်ခေါ်မှုတစ်ခုဖြစ်စေတယ်လို့လည်းဒုတိယဆက်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကအောက်တိုဘာ9ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့တရားမဝင်ကုန်သွယ်မှုတိုက်ဖြတ်ရေးဦးဆောင်ကော်မတီလုပ်ငန်းညှိနှိုင်းအစည်းအဝေးမှာပြောဆိုထားပါရယ်မြန်မာနိုင်ငံမှာမူရစေဝါတင်ပို့မှုတစ်ခုတည်းကဖြစ်ပေါ်လာတဲ့တရားမဝင်ငွေကြေးစည်းစဲမှုတွေဟာအမေရိကန်ဒေါ်လာ1,348တန်းအထိရှိနေတယ်လို့တာမကြီးဦးကျော်မိုးထွန်းက UNCTAD ရဲ့အချက်အလက်တွေကိုကိုးကားပြီးတင်ပြဆွေးနွေးခဲ့ပါတယ်။ဒါအပြင်စစ်ကောင်စီရဲ့အတန်းတမဆက်မှုတန်းစီကိုင်းခြင်းတွေကြောင့်လူငယ်အများပြားဟာနိုင်ငံထဲမှာပုံအောင်နေကြတယ်လို့တချို့ဟာပြည်ပနိုင်ငံတွေကိုထွက်ပြေးတန်းရှောင်နေကြအောင်နဲ့လက်ရှိစစ်ကောင်စီအကောင့်ထဲပေါ်ဖို့ကြိုးပမ်းနေတဲ့အတူရောင်ရွေးကောက်ပွဲကိုမြန်မာပြည်သူတွေကပြက်ပြက်သားသားကန့်ကွက်ပြီးနိုင်ငံတကာအတိုင်းဝိုင်းကလည်းအလားတူလှုံ့ဆော်တင်တယ်လို့လည်းဦးကျော်မိုးထွန်းကပြောပါရယ်ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ရဲ့အစီအစဉ်ခန်းစာအရ2023ခုနှစ်မှာမြန်မာနိုင်ငံရဲ့လူဦးရေရဲ့ထပ်ဝက်နီးပါးဟာစည်ရဲမွဲတေမှုမြင်းအောင်မှာနေထိုင်နေရပြီးတော့နိုင်ငံစီပွားရေးရဲ့အဓိကအင်အားတွေဖြစ်တဲ့လူလက်တန်းစားတွေပျောက်ကွယ်နေပြီးလူတန်းစားမငြိမ်းမှမှုတွေမြန်မာလာနေကြောင်းတမတ်ကြီးဦးကျော်မိုးထွန်းကထောက်ပြပြောဆိုခဲ့ပါရရှင်အာရခရေပိုင်နဲ့အတွင်းကိုကျူးကျော်ဝင်ရောက်ငါးဖမ်းခဲ့တဲ့ရေလုံသား9ဦးကိုဘင်္ဂလားဒေ့ရှ်နေကြာဆောင်တပ်ဖွဲ့စီကိုပြန်လည်လွှဲပြောင်းအနှံခဲ့တယ်လို့အာရခတပ်တော် AE ကထုတ်ပြန်ထားပါတယ်အော်တိုဘားလ9ရက်နေ့မနက်7:43မိနစ်မှာဘင်္ဂလားဒေ့ရှ်နယ်စပ်အနီးအာရခရေပိုင်နက်နက်မြစ်အတွင်းကိုငါဖမ်းဖို့ဝင်ရောက်လာတဲ့ဆက်လီနှစ်စီးတဲကတစ်စီးကိုအာရခတပ်တော်ကမ်းခြေဆောင်လုံခြုံရေးတပ်ဖွဲ့ဝင်တွေကဖမ်းဆီးထိန်းသိမ်းနိုင်ခဲ့တာပါ။အဲဒီဆက်လီကဘင်္ဂလားဒေ့ရှ်နိုင်ငံသားရေလုံသား9ဦးကိုအာရခတပ်တော်ကမ်းခြေဆောင်လုံခြုံရေးတပ်ဖွဲ့ဝင်တွေက
လုံတုံးလုံနီတွေနဲ့အညီလုံချုံရေးအရာခေါ်ယူစစ်ဆေးမေးမြန်းဖို့ယာယီထိန်းသိမ်းခဲ့ပြီးအော်တိုဘာလ9ရက်နေ့နေ့လယ်12နာရီမိနစ်50အချိန်မှာဘင်္ဂလားဒေ့ရှ်အာရခရေပိုင်နက်နေဆက်မြင်းတက္ကနာမောင်တောရေပြင်တနေရာမှာနောက်နောက်ဒီလိုမျိုးကျူးကျော်ငါးဖက်နာတွေထပ်မပြုတ်လို့ဖို့ခံဝင်ကတိလက်မှတ်ထိုးပြီးပြန်လည်လွတ်ပေးခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေရဲ့ညှိနှိုင်းတောင်းဆိုချက်တွေကိုအတိမတ်ပြုအလေးထားတဲ့အနေနဲ့နှက်မြစ်အတွင်းကိုကျူးကျော်ဝင်ရောက်ငါဖမ်းခဲ့တဲ့ရေလုတ်သား9ဦးကိုခေါ်ယူစစ်ဆေးမိတဲ့အချိန်မှာအတင်းအဓမ္မစစ်ဆေးမိမျက်နှာတွေရိုက်နှက်တာတွေမပြုတ်လောက်ခဲ့ဘူးလို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ဖွဲ့ကလည်းသူတို့နိုင်ငံသား9ဦးကောင်းမွန်စွာလွှဲပြောင်းလက်ခံရရှိတဲ့ကိစ္စနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ပြီးအတိပေးထုတ်ပြန်ခဲ့တယ်လို့သိရပါတယ်။အာရခတပ်တော် AA အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့ဘူသီးတောင်မြို့နယ်ကိုအလုံးစုံသိမ်းပိုက်ထားနိုင်ပြီဖြစ်ကောင်မောင်တော်မြို့နယ်အတွင်းမှာမြို့သိမ်းတိုက်ပွဲဆင်းနေလျက်ရှိပြီးစစ်ကောင်စီရဲ့စစ်တနန်းစင် ARSA, RSO, ARA လက်နက်ကိုင်တပ်ဖွဲ့တွေဟာဘင်္ဂလားဒေ့ရှ်အာရခနယ်စပ်ဒေသမှာငါးဖန်သမားအယောင်ဆောင်ပြီးအကြမ်းဖက်မှုတွေပြုလုပ်နေတာတွေလည်းရှိနေတယ်လို့ AA ကအသိပေးထားပါတယ်ရှင်။မန္တလေးတိုင်းမန္တရားမြို့နယ်ဝေါ်စုကျေးရွာဖုန်ကြီးကျောင်းမှာရှိတဲ့စစ်ဘေးဒုက္ခသည်စခန်းကိုအော်တိုဘားလ17ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တန်ခါ3မှနဲ့ကလေးငယ်တွေအပါအဝင်အရသာ12ယောက်သေဆုံးခဲ့ရတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော် Mandalay MDY PDF ကသတင်းထုတ်ပြန်ထားပါတယ်။ဒီတိုက်ခိုက်မှုကြောင့်တေဆုံးသူ12ယောက်အပြင်10ယောက်ကျော်ဒဏ်ရာရရှိခဲ့တယ်လို့လည်းကိုအောင်စမွန်ကပြောပါရယ်စစ်ကောင်စီရဲ့ဒီလောက်ရဟာစစ်ရာဇဝတ်မှုကိုပြောင်ပြောင်တင်းတင်းကျူးလွန်နေတာဖြစ်တယ်လို့လည်း MDY PDF ကထုတ်ပြန်ထားပါရယ်မန္တလေးမြို့နယ်အတွင်းမှာစစ်ကောင်စီတပ်တွေစစ်ကြောင်းထိုးနေတာကြောင့်တုံကုန်းရွာနဲ့အနီးဝန်းကျင်ရွာတွေကဒေသခံ300လောက်ဟာဝေါ်စုကျေးရွာဖုန်ကြီးကျောင်းမှာခိုးလုံနေတာလို့ဆိုပါရယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်2024ခုနှစ်မေလကနေဩဂတ်လအထိလေးလအတွမှာနိုင်ငံတဝန်းတည်ဆုံးသူ455ယောက်နဲ့ဒဏ်ရာရသူ819ယောက်ရှိခဲ့တယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့စီတစ်ခုဖြစ်တဲ့ညံလင်းတဲ့သုတေသနအဖွဲ့ကအောက်တိုဘာ9ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်အော်တိုဘားလ12ရက်နေ့စနေနေ့ညဘက်မြစီမရေဒီယိုစီစဉ်ကုန်ဆက်လက်ထုတ်လွှင့်နေပါတယ်ရှင်။စကိုင်းတိုင်းဘုဒ္ဓလင်မြို့ပေါ်မှာထိုင်ချတက်ဆွဲနေတဲ့စစ်ကောင်စီတပ်ကမိသားစုဝင်9ဦးကိုအော်တိုဘားလ12ရက်နေ့ည7နာရီခန့်ကတနက်နေ့ပစ်တက်ခဲ့လို့မြို့ခံတွေစီကသိရပါတယ်။စစ်တပ်ကမြို့ပေါ်အိမ်တွေကိုတအိမ်တက်တအိမ်ဆင်းစစ်ဆေးရေးတွေလုပ်နေတာအိမ်တကားကိုလာခေါက်တော့ဖွင့်မပေးလိုက်ကြဘူးအဲ့ဒီအချိန်မှာတနက်တွေနဲ့ပစ်ခတ်ပြီးတက်သွားတာလို့မိသားစုနဲ့နှီးဆက်သူတအုပ်ကပြောပါတယ်။ဖြစ်စဉ်မှာတည်ဆုံသွားတဲ့မိသားစုဟာဘုဒ္ဓလင်မြို့ဘန်ဒူလာရက်ကွက်ကဦးဖိုးကြဒေါ်သိန်းကုံဆောင်ဆိုင်ဖြစ်ပြီးသားသမီးနှစ်ဦးအပြင်အသက်9နှစ်အရွယ်တူမတအူးပါဝင်တယ်လို့မိသားစုနဲ့နှီးဆက်သူတွေစီကသိရပါဗျ။ဘုဒ္ဓလင်မြို့ဟာအနောက်မြောက်တိုင်းစစ်ဌာနချုပ်နဲ့မိုင်20ခန့်အကွာမှာတည်ရှိပြီးစက်တင်ဘာလ30ရက်နေ့ကစစ်ကောင်စီစစ်ကြောင်းတစ်ခုလုံးကို PDF ကတိုက်ခိုက်ချိန်မုံပြီးတဲ့နောက်အင်အားသုံးကစစ်ကြောင်းထိုးနေတာဖြစ်ပါတယ်။ဒီကနေ့အော်တိုဘားလ12ရက်နေ့မနက်ပိုင်းမှာဘုဒ္ဓလင်မြို့နယ်ငပရင်ကျေးရွာကိုစစ်ကောင်စီတပ်က MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့လေကြောင်းတိုက်ခတ်မှုပြုလုပ်သွားတယ်လို့သိရပါတယ်။ရွာကိုပထမတစ်ပတ်ပတ်ပြီးရွာလေရွာအဆက်တွေကိုပစ်တဲ့ rocket တွေစက်တနက်တွေနဲ့မိနစ်50ကြာပစ်ခတ်သွားတယ်လူထိခိုက်မှုမရှိပေမဲ့နေအိမ်ပျက်စီးမှုတွေရှိတယ်လို့ငပရင်ဒေသခံကမြစီမကိုပြောပါတယ်။စစ်ကောင်စီတပ်ကဘုဒ္ဓလင်မြို့နယ်ကိုအင်အား150ကျော်နဲ့စစ်ကြောင်းထိုးနေတာကြောင့်ငပရင်အပါအဝင်ကျေးရွာ၄ရွာကလူဦးရေ9000ခန့်ဟာထပ်မံဆစ်ဆောင်နေရတယ်လို့ဘုဒ္ဓလင်ဒေသခံတွေစီကသိရပါတယ်ရှင်။2024ခုနှစ်စက်တင်ဘာလအတွင်းမှာအမှန်တကယ်အကူအညီလိုအပ်နေသူတွေစီကိုလူသားချင်းစာနာမှုအကူအညီစက်တန်း 1200 ကျော်ပံ့ပိုးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကအောက်တိုဘာ17ရက်နေ့မှာထုတ်ပြန်ပါတယ်။NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ BNR ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကပြည်သူမှပြည်သူအလှငွေဖြစ်တဲ့ဒီလူငွေတွေကိုပြည်내နဲ့တိုင်းအလိုက်ရေဘေးသင့်စစ်ဘေးဒုက္ခသည်လူဦးရေ9,400ကျော်ကိုပံ့ပိုးပေးနိုင်ခဲ့တာလို့ဆိုပါရယ်။နေရဆုံးခွာထွက်ပြေးရတဲ့ပြည်သူ3,000ကျော်အတွက်ကျပ်366ဒသမ1တန်းတဘာဝ BNR ရဲ့ထိခိုက်ခံစားရသူတွေအတွက်ကျပ် 921 ဒသမ6တန်းအထွေထွေလူသားချင်းစာနာမှုအကူအညီအဖြစ်ကျပ်66.2တန်းထိတွေ့တိုက်ပွဲအတွင်းသေဆုံးခဲ့သူနှင့်ထိခိုက်ဒဏ်ရာရသူတွေအတွက်ကျပ်59.5တန်းစီဒီအမ်ဝန်ထမ်းတွေအတွက်အရေးပေါ်လူသားချင်းစာနာမှုအကူအညီအဖြစ်ကျပ်5.8တန်းနိုင်ငံရေးအကြံအစည်တွေနဲ့မိသားစုဝင်တွေအတွက်အရေးပေါ်လူသားချင်းစာနာမှုအကူအညီအဖြစ်ကျပ်3.1တန်းအသုံးပြုခဲ့တာလို့ဆိုပါရယ်
အကြတဲရီသားကကြက်ကြန့်ခံပါဝင်တော်လှန်နေတဲ့ပြည်သူတဦးချင်းစီရဲ့လှုံ့ဆော်ချက်နဲ့စိတ်ဓာတ်တွေကိုလေးစားဂုဏ်ယူမိတယ်လို့လည်းအန်ယူဂျီကဖော်ပြချက်မှာဖော်ပြထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ရဲ့စက်တဘာ28ရက်နေ့ထုတ်ပြန်ချက်မှာယာဂီမုံတိုင်းအရှိန်ကြောင့်မြန်မာနိုင်ငံမှာမြေပြိုတာ၊ရေကြီးရေလျှံတာတွေအဆိုးဆုံးဖြစ်ခဲ့ပြီးမြို့ပေါင်း80ကလူရေတသန်းကျော်ရေပေးကြုံခဲ့ရတယ်လို့ဖော်ပြထားပါတယ်ရှင်။ပူဆန်နိုင်ငံတကာရုပ်ရှင်ပွဲတော်မှာမြန်မာရုပ်ရှင်ဆုရရှိခဲ့တဲ့အကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာဒါရိုက်တာတီမော်နိုင်ရိုက်ကိုတဲ့ MA Crime of Silence လို့အမည်ပေးထားတဲ့ရုပ်ရှင်ဟာ29ကြိမ်မြောက်ပူဆန်နိုင်ငံတကာရုပ်ရှင်ပွဲတော်မှာ New Currents Award ကိုရရှိခဲ့ပါတယ်။ဒီဇာကားဟာဆရာနာသိမ်းမှုရဲ့အကျိုးဆက်ကြောင့်မြို့ကြီးပြကြီးကအထည်ချုပ်ဆက်ယုံမှဝင်လုံးနေရတဲ့ဖိနှိပ်မှုတွေနဲ့ခါတိမှုတွေကြောင့်ပျော်လင့်ချက်ကင်းမဲ့တယ်လို့ခံစားနေရတဲ့18နှစ်အရွယ်မြန်မာမိန်းကလေးတယောက်ရဲ့ဘဝအကြောင်းကိုရိုက်ကူထားတာဖြစ်ပါတယ်။ဒီဇာကားဟာမြန်မာ၊ကိုရီးယား၊စင်ကာပူ၊ပြင်သစ်၊နော်ဝေနဲ့ကာတာနိုင်ငံတို့ကပူးပေါင်းထုတ်လုပ်ထားတာပါ။ဒီဇာကားမှာပါဝင်ရိုက်ကူထုတ်လုပ်ခဲ့တဲ့အဖွဲ့သားတွေအတွက်ဂုဏ်ယူကြောင်းလဲဒါရိုက်တာတီမော်နိုင်ကသူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။ဒါရိုက်တာတီမော်နိုင်ဟာ The Man ယဟန်ဆိုတဲ့ရုပ်ရှင်နဲ့2014ခုနှစ်ကရိုမေးနီးယားနိုင်ငံမှာကျင်းပတဲ့အပြည်ပြည်ဆိုင်ရာရုပ်ရှင်ပွဲတော်မှာအထူးဆုရရှိထားတဲ့ဒါရိုက်တာတယောက်လည်းဖြစ်ပါတယ်ရှင်။မြန်မာပြည်မှာရေရှည်တည်တံ့တဲ့ငြင်းချမ်းရေးပေါ်ဆောင်နိုင်ရေးအတွက်အာဆီယံရဲ့ဥဆောင်ကြိုးပမ်းမှုနဲ့အတူကမ္ဘာလုံးဆိုင်ရာအရေးယူဆောင်ရွက်မှုတွေလုပ်ဖို့မလေးရှားကတိုက်တွန်းလိုက်ပါတယ်။လောင်နိုင်ငံ Vientiane မြို့မှာအောက်တိုဘာ17ရက်နေ့ကကျင်းပတဲ့19ချိန်မြောက်အရှေ့အာရှထိပ်သီးအစည်းအဝေး EAS မှာမလေးရှားဝန်ကြီးချုပ်ဒါဒုတ်ဇာရီအန်ဝါ Ibrahim ကပြောကြားလိုက်တာပါ။နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မြန်မာအရေးနဲ့ပတ်သက်ပြီးပုံမှုပြီးလက်တွေ့ကြကြပူးပေါင်းပါဝင်လှုပ်ဆောင်ကြဖို့သူကတောင်းဆိုလိုက်ပါတယ်။ဒီထဲမှာမြန်မာနိုင်ငံမှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးဖို့လဲပါဝင်ပါတယ်။အရှေ့အာရှထိပ်သီးအစည်းအဝေး EAS မှာအာဆီယံအဖွဲ့ဝင်10နိုင်ငံနဲ့ဩစတြေးလျ၊တရုတ်၊အိန္ဒိယ၊ဂျပန်၊နယူးဇီလန်၊ရုရှား၊တောင်ကိုရီးယားနဲ့အမေရိကန်နိုင်ငံတို့ပါဝင်ပါတယ်။အောက်တိုဘာ9ရက်နေ့ကနေ17ရက်နေ့အထိကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးတွေနဲ့ဆက်ဆက်ထိပ်သီးအစည်းအဝေးတွေရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ EAS ကိုကျင်းပတာဖြစ်ပါတယ်။ဒီနေ့ပိတ်ပွဲအခမ်းအနားမှာအာဆီယံရဲ့လက်ရှိသဘာဝပတိလာအိုနိုင်ငံကအာဆီယံဥက္ကဋ္ဌတာဝန်ကိုမလေးရှားနိုင်ငံကိုလွှဲပြောင်းပေးမှာဖြစ်ပါတယ်။2025ဇန်နဝါရီ1ရက်နေ့ကစပြီးမလေးရှားကအာဆီယံကိုဦးဆောင်မှာဖြစ်ပါတယ်ရှင်။အငင်းပွားနေတဲ့တောင်တရုတ်ပင်လယ်ပြင်အတွက်ကျင့်ဝတ်စည်းမျဉ်းဆိုင်ရာဆွေးနွေးပွဲကိုအမြင့်ဆုံးကျင်းပဖို့အောက်တိုဘာ10ရက်မှာဖိလစ်ပိုင်သမ္မတဖာဒီနန်မာကော့စ်ကအရှေ့တောင်အာရှနဲ့တရုတ်ကောင်ဆောင်တွေကိုတောင်းဆိုလိုက်ပါတယ်။လာအိုမှာကျင်းပတဲ့အရှေ့တောင်အာရှနိုင်ငံများအသံအာဆီယံတရုတ်ထိပ်သီးဆွေးနွေးပွဲမှာတရုတ်ဝန်ကြီးချုပ်လီချင်ရှင်မောင်မှာတရုတ်ကနှောက်ယှက်ချင်းချောင်းနေကြောင်းမာကော့စ်ကဆွဆွေးခဲ့ပါတယ်။တရုတ်အကြောင်းဖွင့်ချနေတဲ့ဖိလစ်ပိုင်ကောင်ဆောင်ကအလုံးကကွဲပြားမှုတွေကိုလေးလေးနက်နက်စီမံခန့်ခွဲဖို့နဲ့တက်မမှုကိုလျှော့ချဖို့ဆက်ရထက်တန်စွာလမ်းဖွင့်ထားရမယ်လို့ပြောကြားခဲ့ပါတယ်။တောင်တရုတ်ပင်လယ်မှာတရုတ်ကမ်းခြေစောက်တက်ကနှောက်ယှက်နေကြောင်းလွန်ခဲ့တဲ့လတွေအတွင်းမှာဖိလစ်ပိုင်ကဒီဇိုင်းမတ်မတ်ဆွဆွဲခဲ့ပြီးထပ်ခါတလဲလဲရန်စားမှုတွေနဲ့နည်းမြေကျူးကျော်မှုတွေပြုလုပ်ခဲ့မှုအတွက်လူသိရှင်ကြားဝေဖန်ခဲ့ပါတယ်။အာဆီယံတရုတ်ကျေးဝတ်စည်းမျဉ်းဆိုင်ရာညှိနှိုင်းမှုတွေပြုလုပ်ဖို့ပိုပြီးအရေးကြီးလာပါပြီလို့မာကော့စ်ကအစည်းအဝေးမှာပြောကြားခဲ့ပါတယ်။တောင်တရုတ်ပင်လယ်ရဲ့အခြေအနေအလုံးကတက်မနေပြီးမပြောင်းမလဲသေးပဲရှိနေတာဝမ်းနည်းစရာပါပဲကျွန်တော်တို့ကနှောက်ယှက်ချင်းချောင်းမှုတွေဆက်လက်ခံနေရပါတယ်လို့သူကအလေးနက်ပြောကြားခဲ့ပါတယ်နှစ်နိုင်ငံကြားနိုင်ငံရေးဆက်ဆံမှုကနေစီးပွားရေးပူးပေါင်းဆောင်ရွက်မှုအထိကိစ္စရပ်တွေကိုခွဲခြားပြီးမရနိုင်ကြောင်းလီချင်းကိုမာကော့စ်ကပြောကြားခဲ့ပါတယ်စီးပွားရေးပူးပေါင်းဆောင်ရွက်မှုကိုနိုင်ငံတော်လုံခြုံရေးနဲ့ခွဲခြားလို့မရပါဘူးလို့ဖိလစ်ပိုင်ကောင်ဆောင်ကစောရကတက်ခဲ့ပါတယ်တရုတ်ရန်လိုမှုကိုမျက်ကွယ်ပြုထားတာကြောင့်နိုင်ငံတကာအတိုင်းဝိုင်းကိုလည်းမာကော့စ်ကဝေဖန်ခဲ့ပါတယ်။ဒီလိုအပြုမှုတွေကိုသက်ဆိုင်ရာပြည်သူတွေနဲ့နိုင်ငံတကာအတိုင်းဝိုင်းကလည်းသတိမပြုမိပဲမနေပါဘူး။ထပ်တလဲလဲဖြစ်ပွားနေတာကိုကာကွယ်ဖို့အတွက်အစီအမံတွေကိုတက်ညီလက်ညီချမှတ်ဖို့အရေးကြီးပါတယ်လို့သူကပြောကြားခဲ့ပါတယ်။ထိပ်သီးအစည်းအဝေးမှာမာကော့စ်ကပုံမှန်ရေချောင်းကင်းလှည့်နေစဉ်အတွင်းအက်စကိုဒါတန်နာကြောက်တက်မှာဖိလစ်ပိုင်သမော့တွေကတရုတ်ကမ်းခြေစောက်တက် CCG ရဲ့ရန်လိုမှုနဲ့နှောက်ယှက်မှုတွေကိုခံခဲ့ရတဲ့2024ခုနှစ်ဩဂတ်လကအဖြစ်ပျက်တွေကိုမိမောင်းထိုးဖော်ပြခဲ့ပါတယ်။ဖိလစ်ပိုင်သမော့တွေကိုမိသားပိုက်တွေနဲ့ထိုးခဲ့တာတောင်တရုတ်ပင်လယ်မှာအရသာငါးဖမ်းသမော့တွေနဲ့လေယာဉ်တွေကိုနှောက်ယှက်ဖို့တရုတ်သမော့တွေကလေဆာတွေအသုံးပြုပုံကိုမာကော့စ်ကပြောကြားခဲ့ပါတယ်ရှင်။
ောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးသွားမှာပါလူငယ်တွေအကြမ်းဖက်မှုဖြစ်ရပ်တွေနဲ့ရင်ဆိုင်နေရတယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ကသတိပေးလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်ကမ္ဘာပေါ်မှာရှိတဲ့လူငယ်တွေကစစ်ပွဲရာသီဥတုဖောက်ပြန်မှုငတ်မမှုနဲ့အုံအိမ်ဆုံးခွာထွက်ပြေးနေရမှုတွေကြောင့်မကြုံစက်ဖို့တဲ့အကြမ်းဖက်မှုတွေနဲ့လိမ်ပိုင်းဆိုင်ရာစော်ကားမှုတွေကြုံတွေ့နေရတယ်လို့ကလေးသင်ငယ်တွေအပေါ်အကြမ်းဖက်မှုဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ကသတိပေးလိုက်ပါတယ်ကလေးတွေကစစ်ပွဲအတွက်တာဝန်မရှိပါဘူးရာသီဥတုဖောက်ပြန်မှုပြဿနာတွေအတွက်တာဝန်မရှိပါဘူးပြီးတော့သူတို့ကကြီးကြီးမားမားပေးဆက်နေရတာလို့ကလေးသင်ငယ်အပေါ်အကြမ်းဖက်မှုဆိုင်ရာကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့အထူးကိုယ်စားလှယ်နာဂျက်မဲလာအန်ဂျစ်ကပြောပါတယ်ကလေးငယ်တွေအပေါ်အကြမ်းဖက်မှုတွေကဗတ်ပေါင်းစုံနဲ့ပြန်လည်ဆက်နွယ်နေတဲ့အကျက်တဲတွေကြောင့်ဖြစ်ရပြီးအလွန်ဆိုးဝါးတဲ့အဆင့်ကိုရောက်ရှိနေပါတယ်လို့သူမကဆိုပါတယ်။မော်ရိုကိုကကလေးထုကုဆရာဝန် MJ ကကလေးတွေအပေါ်ရက်ဆက်ကြမ်းကြုတ်တဲ့အကြမ်းဖက်မှုတွေပေါများလာပြီးနှီးပညာတွေကလည်းလူငယ်တွေအပေါ်ရာဇဝတ်မှုကျူးလွန်ဖို့လွယ်ကူလာစေကြောင်းအစီရင်ခံစာတစ်စောင်ကိုအောက်တိုဘာလ10ရက်နေ့မှာကုလသမဂ္ဂမှာတင်သွင်းမှာဖြစ်ပါတယ်။အကြမ်းဖက်မှုကိုအဆုံးသတ်ဖို့ဖြစ်နိုင်သလိုစီးပွားရေးအရလည်းအသုံးဝင်မှာပါလို့ MJ က AFP ကိုပြောကြားပြီးကမ္ဘာတဝန်းမှာရှိတဲ့လူအများအပြားကကပ်ဘေးကိုအဆုံးသတ်ဖို့ကတိပြုထားကြောင်းလည်းအလေးပေးပြောကြားပါတယ်။ပြည်ထနာကသူတို့ကိုဘယ်လိုပံ့ပိုးပေးနိုင်မလဲ။ဖြည့်ရှင်းချက်တွေအားလုံးကိုအတိုင်းအတာတစ်ခုထိထည့်ထားဖို့ပါပဲ။ဒါပေမဲ့အခြေအနေကဆိုးဝါးနေတယ်လို့သူမရဲ့အစီရင်ခံစာမှာဖော်ပြပါတယ်။2022ခုနှစ်နှစ်ကုန်ပိုင်းတိပရိပခဒေတာတွေမှာကလေးတန်း450ကျော်နေထိုင်ခဲ့ပြီးဧပြီလကုန်မှာအိုးမဲ့အိမ်မဲ့လူဦးရေတန်း120ရဲ့40ရာခိုင်နှုန်းကကလေးသူငယ်တွေဖြစ်ကြပါတယ်။ဒါပြင်ကလေး333တန်းကလည်းအလွန်မင်းစင်းရဲမွဲတေမှုတွေနဲ့ရင်ဆိုင်နေကြပါတယ်။ကလေး1ဘီလီယံကျော်ကလည်းရသည်ဦးတို့ပြောင်းလဲခံရနိုင်ခြင်းမြင့်မားတဲ့အခြေအနေနဲ့ရင်ဆိုင်နေရကြောင်းမန်ချက်ကဆုံးရှုံးနိုင်မှုအခြေပြဇယားနဲ့တွက်ပြပါတယ်။အသက်15နှစ်ကနေ19နှစ်ကြားလူငယ်တွေမှာမိမိကိုယ်ကိုတတ်သိတဲ့ဖြစ်ရပ်တွေကစရုပ်ထားမြောက်သိဆုံးမှုဖြစ်စဉ်ဖြစ်ပြီးနှစ်စဉ်အသက်10နှစ်ကနေ19နှစ်ကြားလူငယ်4,600ခန့်ဟာအသက်ဆုံးပါနေကြပါတယ်။ကလေးငယ်တွေလက်ထက်ထိမ်းများတာတွေကကျေပြန့်တဲ့အနေရတစ်ခုဖြစ်ပြီးကလေးတန်းပေါင်း640ကအဲ့ဒီအကျင့်ရဲ့တားကောင်ဖြစ်နေကြောင်းမန်ချက်ကသတိပေးထားပါတယ်။အမျိုးသမီးတွေနဲ့ကလေးသူငယ်ပေါင်းတန်း380ကကလေးဘဝမှာမရိမှုဒါမှမဟုတ်တခြားသောလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့ကြုံတွေ့နေရတယ်လို့ UNICEF ကဖော်ပြပါတယ်။ကလေးတွေကကလေးသူငယ်ဆိုင်ရာအမျက်ထုတ်ခံရပြီး online ဒါမှမဟုတ် offline ကနေတဆင့်တားကောင်တွေဖြစ်နိုင်ပါတယ်။ကလေးလုံသားတွေ၊ကျွံပြူတာတွေ၊လက်နက်ကင်ပရိပခတွေလည်းတားကောင်တွေဖြစ်နိုင်ပါတယ်လို့မန်ချက်ကပြောပါတယ်။ဆူဒန်နဲ့ဟေတီတို့လိုမျိုးကမ္ဘာတော်မှာရှိတဲ့လူအဖွဲ့အစည်းများစွာမှတိုက်ပွဲတွေနဲ့တရားမဲမှုတွေပြင်းထန်လာတယ်လို့သူမကသတိပေးခဲ့ပြီးအကြမ်းဖက်မှုဖြစ်စဉ်တွေကပုံမှန်လိုဖြစ်လာတယ်လို့ဆိုပါတယ်။ရှင်တို့ရဲ့သားသမီးတွေကငငယ်ကလေးကအကြမ်းဖက်မှုတွေနဲ့ကြုံလာရတဲ့အခါဒါတွေအားလုံးကိုရှင်ဘလို့ကင်တွယ်ဖြေရှင်းမလဲ။ကလေးသူငယ်တွေပေါ်အကြမ်းဖက်မှုတွေကတုံလုံးခြောက်ခြားစေတဲ့အကျိုးသက်ရောက်မှုတွေနဲ့အတူသူတို့ရဲ့စိတ်ကြမ်းမာရေးကိုလည်းထိခိုက်စေပါတယ်။သူတို့ရဲ့ပညာရေးကိုထိခိုက်စေပြီးဘဝတစ်လျှောက်လုံးမှာလည်းသူတို့ရဲ့ကုန်ထုတ်စွမ်းအားကိုကျဆင်းစေပါတယ်လို့ဆိုခဲ့ပါတယ်။ထိခိုက်မှုတွေကိုတွက်ဆကြည့်မယ်ဆိုရင်တချို့နိုင်ငံတွေမှာ GDP ရဲ့ 7 ရာခိုင်နှုန်းရှိတယ်လို့မန်ချက်ကသတိပေးထားပါတယ်။အဲ့ဒီအတွက်ဖြည့်ရှင်းချက်ကတော့ပြည်သူတွေရဲ့အသုံးစရိတ်ကိုပေါင်းစပ်ထားတဲ့ခြေကမှုတစ်ခုဖြစ်ပြီးစီးပွားရေးနဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့ပါဝင်ပတ်သက်မှုနဲ့ကလေးသူငယ်တွေကိုယ်တိုင်ထိတွေ့ဆက်ဆံနိုင်အောင်ရည်ရွယ်ထားကြောင်းသူမကပြောပါတယ်။ဒါပေမဲ့ဘတ်ဂျက်အရအခက်အခဲကြုံရပြီးလိန်ကျမ်းမာရေးနဲ့မျိုးပွားမှုအခွင့်အရေးဆိုင်ရာရှေးဥစွဲမူဝါဒတွေမြင့်တက်လာတာကြောင့်ကလေးတွေပေါ်ကျန်းဖတ်မှုကိုတိုက်ပြတ်ဖို့ကြိုးပမ်းမှုတွေနောက်ပြန်ဆုတ်သွားစေနိုင်တယ်လို့မန်ချက်ကသတိပေးခဲ့ပါတယ်။နိုင်ငံများပြားမှာရှိတဲ့လက်ရဆုံးဝါဒီတွေနဲ့ conservative ဝါဒပြဿနာကလိန်မျိုးပွားမှုဆိုင်ရာကျန်းမာရေးနဲ့ကြားမရေးရကိစ္စရပ်တွေနဲ့ပတ်သက်တဲ့အရေးယူမှုပုံစံတချို့ကိုလည်းပြန်လည်သတ်မှတ်ပေးပါလိမ့်မယ်လို့မန်ချက်ကပြောပါတယ်။ကျမတို့အရန်ခက်ခဲတဲ့အခိုက်အတန့်တွေကိုရင်ဆိုင်နေရပါတယ်လို့သူကထပ်လောင်းပြောကြားထားပါတယ်။ဒီကလေးတွေဟာအနာဂတ်မျိုးဆက်တွေရဲ့မိဘတွေဖြစ်လာနိုင်မယ်လို့သူမကဆိုထားပါတယ်ရှင်။ဒီဘက်တွင်ကထူးခြားသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးသတင်းပိပိုးချက်ကိုတင်ဆက်ပေးပါမယ်။ကန်းချီဆောင်တက်အင်အားများစွာတိုးချဲ့မယ်လို့စစ်ကောင်းဆောင်ပြောလိုက်တဲ့သတင်းကိုတင်ဆက်ပေးမှာပါ။ဒီသတင်းကြောင်းအရပြည်စုံကိုတော့မင်းကြီးမဝိုင်းတော်သူမရွှေကြီးကတင်ဆက်ပေးထားပါဗျ။နားဆင်လိုက်အောင်ပါရှင်။
မြန်မာနိုင်ငံအတွက်ကမ်းခြေဆောင်တပ်ဖွဲ့ကိုအခုထက်များစွာသောရေရင်လက်နက်ပစ္စည်းကိရိယာလူဆွာများကိုတိုးချဲ့သွားရမယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကပြောကြားလိုက်ပါတယ်မြန်မာနိုင်ငံရဲ့ပင်မကမ်းခြေကံယူရန်ကနေတီးသန့်စီးပွားရေးစုံအထိရေပြင်ရောဝေဟင်မှာပါကာကွယ်ဖို့ရည်ရွယ်တဲ့ကမ်းခြေဆောင်တပ်အတွက်ရေရင်လက်နက်ပစ္စည်းကိရိယာနဲ့လူဆွာအပါတိုးချဲ့သွားဖို့အောက်တိုဘာလ6ရက်ကကမ်းခြေဆောင်တပ်ဖွဲ့ကိုယ်ကဲရေးဌာနချုပ်တီထောင်ခြင်း3နှစ်ပြည့်အခမ်းအနားမှာပြောကြားခဲ့တာဖြစ်ပါတယ်တပ်3နှစ်ပြည့်အခမ်းအနားကိုရန်ကုန်မြို့တီလဝါကရေတပ်မှကျင်းပခဲ့ပြီး48မီတာရှိတဲ့အမြန်သွားကင်းတဲ့ရေရင်သစ်၄စင်းကိုအင်အားဝင်ရေရင်တွေအဖြစ်တပ်တော်ဝင်အခမ်းအနားကိုစစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်ကိုယ်တိုင်တက်ရောက်ခဲ့တာပါနိုင်ငံတကာကမ်းခြေဆောင်တပ်ဖွဲ့တွေနဲ့ရင်မောင်တန်းနိုင်တဲ့တပ်ဖွဲ့တစ်ခုဖြစ်အောင်ကြိုးစားတည်ဆောက်မယ်လို့လည်းစစ်ကောင်ဆောင်မင်းအောင်လှိုင်ကထည့်ပြောခဲ့ပါတယ်မြန်မာနိုင်ငံဟာပင်လယ်ကမ်းရိုးတန်းရေမိုင်1300ဝန်းကျင်ရှိကြောင်းနဲ့ရေပြင်နယ်နိမိတ်စတူရန်ရေမိုင်34000ကျော်ရှိတာကြောင့်ကမ်းခြေဆောင်တပ်ဖွဲ့ကိုအင်အားတိုးချဲ့သွားဖို့လိုအပ်တာလို့သူကဆိုပါတယ်။ကမ်းခြေဆောင်တပ်ဖွဲ့တွေဟာစည်ရေးနဲ့မသက်ဆိုင်တဲ့ပင်လယ်ရေချောင်းရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်တာ၊ပင်လယ်ဓားမြရန်ကာကွယ်တားဆီးနှိမ်နင်းတာလိုမျိုးအရက်သားတွေကိုကာကွယ်ဆောင်ရှောက်တဲ့လူမှုဝန်ထမ်းတပ်ဖွဲ့အဖြစ်တာဝန်ထမ်းဆောင်မယ်လို့သူကဆိုပါတယ်။ကမ်းခြေဆောင်တပ်ဖွဲ့ဟာလူသားချင်းစာနာမှုအကူအညီပေးရေးကဏ္ဍမှာတဘာဝဘေးဒုက္ခကယ်ဆယ်ခြင်းပင်လယ်ပြင်မှာအရေးပေါ်လိုအပ်ခြင်းအကူအညီပေးခြင်းတွေကိုနိုင်ငံတွင်းဒေသတွေအိမ်နီးချင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်ရမှာဖြစ်ကပင်လယ်ရေချောင်းဆိုင်ရာတရားမဝင်မောင်းခိုမှုလုပ်ငန်းတွေစိတ်ကန်းတွေမှာနိုင်ငံတကာရေရင်တွေကိုစစ်ဆေးကြက်မှတ်ခြင်းတာဝန်တွေကိုထမ်းဆောင်ကြရမယ်လို့လဲဆိုပါတယ်။ဒါကြောင့်များပြားလာတဲ့ရေချောင်းတာဝန်တွေကိုထမ်းဆောင်နေရတဲ့အတွက်ကမ်းခြေဆောင်တပ်ဖွဲ့ကိုနှစ်စဉ်တိုးချဲ့ဖွဲ့စည်းပေးနိုင်ခဲ့တယ်လို့လဲစစ်ကောင်ဆောင်ကဆိုပါတယ်။ကမ်းခြေဆောင်တပ်ဖွဲ့ဟာမိမိကိုယ်တိုင်ဖွဲ့စည်းဖွင့်လှစ်ပေးခဲ့တယ်။ပထမဦးဆုံးတော့နိုင်ငံရဲ့ကမ်းခြေဆောင်တပ်ဖွဲ့ဖြစ်ကြောင်းကျဲဝန်းနဲ့ပိုင်နယ်ပင်လယ်ပြင်နဲ့ရှင်လျားတဲ့ကမ်းရိုးတန်းပိုင်ဆိုင်ထားတဲ့ကမ်းရိုးတန်းနိုင်ငံတစ်နိုင်ငံဖြစ်ပြီးကမ်းရိုးတန်းတစ်လျှောက်မှာလည်းကျွန်းပေါင်းများစွာရှိကတဘာဝကပေးရတဲ့အရင်းမြစ်တွေစီးပွားရေးအခွင့်အလမ်းတွေများစွာရှိကြောင်းဒါကြောင့်တက်မတော်ရေပြင်ပင်လယ်ပြင်တရားဥပဒေစိုးမိုးရေးတာဝန်တွေကိုအဓိကထမ်းဆောင်နိုင်မယ်။ကမ်းခြေဆောင်တပ်ဖွဲ့တစ်ခုရှိတင်တယ်လို့ယူဆတာကြောင့်ရခိုင်ကလေးကပင်ကြိုတင်ပြင်ဆင်မှုတွေဆောင်ရွက်ခဲ့ကြောင်းပြီးခဲ့တဲ့2023ခုနှစ်ကပြုလုပ်တဲ့ကမ်းခြေဆောင်တပ်နှစ်နှစ်ပြည့်အခမ်းအနားမှာပြောကြားခဲ့ပါတယ်တရင်ပြပိုးချက်ကိုနားဆင်ခဲ့ကြတာပါဆက်လက်ပြီးအပတ်စဉ်ခန်းနာအဖြစ်တန်စင်ရင်စီစဉ်ကိုနားဆင်ကြပါမယ်ဒီစီစဉ်ကိုတော့တန်စင်နဲ့အတူတော်လိုင်းညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားပါတယ်နားဆင်လိုက်အောင်ပါရှင်မင်္ဂလာပါတန်စင်းရဲ့လေးလိုင်းပေါ်အိန္ဒိယနေကြိုဆိုပါရစေချစ်တို့အောက်တိုဘာလ5ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရပ်ပေါင်း1343ရက်ရှိသွားပါပြီစစ်အာဏာရှင်စနစ်ချုပ်ငြိမ်းဖို့ဒီနေ့အထိနှီးမျိုးစုံနေရာမျိုးစုံကနေရုန်းကန်ပြီးနေတဲ့ချစ်တို့အားလုံးကိုလေးစားကျေးဇူးတင်ပါတယ်သူရုပ်မာရီရဲ့အကောက်ညံနေဘေးရန်ပြူခြင်းကနေကင်းဝေးပါစေလို့တန်စင်းဆုတောင်းမြတ်တာပို့သားပေးနေပါတယ်ချစ်တို့ပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ကထွက်လာတဲ့စကားဆရဲ့ကမ်းလှမ်းချက်ဆိုတာကိုကြားပြီးကြပြီချင်းလဲလက်နက်ကင်တိုက်ပွဲအစနိုင်ငံရေးစကားဝိုင်းစလို့ပါတယ်တဲ့ပြည်သူပေါ်စစ်မှန်သည့်စေတနာရှိပါကငြိမ်းချမ်းရေးလာဆွေးနွေးပါတဲ့ခေါင်းစဉ်ကအဲ့လိုအထင်လွဲစရာတွေတတ်ထားတာအဓိကကတော့2008ခြေဦးအောင်မှသူတို့ကြီးကြပ်ပြီးတော့လှုပ်ပေးမဲ့ရွေးကောက်ပွဲကို PDF တွေနဲ့တိုင်းရင်းသားလက်နက်ကင်တွေလက်နက်စွန့်ပြီးတော့ပါတီထောင်ဖို့ပြောနေတာချစ်တို့အဲ့ဒီတည်င်းကိုတွေ့တွေ့ချင်းတော့လေအမလီသူတို့မလို့အရှက်မရှိပါစက်ကထွက်ရဲလိုက်တာနော်ဆိုပြီးတော့တန်စင်တွေးမိသွားသေးတယ်မနိုင်တော့တဲ့အချိန်ရောက်မှဘလို့မှမဖြစ်နိုင်ပြချင်းယူလာကျွေးနေတာရေရတယ်ပေါ့ဒါမဲ့လေတန်စင်တို့တတိထားမှာဒါရေးစရာတစ်ခုအနေနဲ့ပဲပြီးသွားလို့ကောင်းတဲ့အရာမဟုတ်ဘူးနော်တန်စင်တို့အခုအချိန်ထိဖြစ်လာတဲ့နိုင်ငံရေးဝန်ဆောင်နဲ့ချိန်ထိုးပြီးတော့သူတို့ဘလို့အကွက်ရွှေ့ဖို့ကြိုးစားနေလဲဆိုတာမြင်အောင်ကြည့်ဖို့တော့လုံးမယ်အရင်ဆုံးသူတို့ဖိတ်တဲ့အခါမှာတုံးသွားတဲ့စကလုံးတွေပဲကြည့်ပြည်သူအပေါ်စစ်မှန်သည့်စေတနာရှိပါကတဲ့ငြိမ်းချမ်းရေးလုပ်ပါတဲ့အဲ့ဒီလိုစကလုံးတွေတုံးပြီးတော့ဖိတ်တာဖိတ်နေတာ PDF နဲ့တိုင်းရင်းသားလက်နက်ကင်တွေကိုကြတော့အကြမ်းဖက်အဖွဲဆိုပြီးတော့ဆက်ခေါ်နေတော့
ဆိုလိုတာကတော့သူတို့ကတော့စေတနာကြီးမားသောညီချင်းရင်သမားကြီးတွေဆိုတော့အမလီအနစ်နာတွေခံပြီးတော့ရွေးကောက်ပွဲကြီးလုပ်ပေးမယ်လို့ပြောထားပြီးပါပြီပေါ့ပါတီထောင်ပြီးတော့ရွေးကောက်ပွဲကိုဝင်ကြပါလို့လည်းဖိတ်ထားပြီးပြီပေါ့တော်လရင်ဘက်ကလူတွေကသာလက်မခံပဲလက်နက်ကင်ပြီးတော့ဆက်ပြီးအကြမ်းဖက်နေတာပါဆိုပြီးတော့ပုံဖော်ဖို့ဂွင်းစင်တာနောက်ပြီး PDF တွေကိုတော့ဖိတ်ပြီးတော့ရွေးကောက်ခံထားတဲ့နိုင်ငံရေးပါတီတွေကလူတွေနဲ့ဖွဲ့ထားတဲ့ NUG ကိုတော့ခြံထားတယ်။ဒါကလည်းသူတို့လုပ်နေကြသက်ရှူတဲ့အထားတွေပါ။ NUG နဲ့တော်လိုင်းရေးအဖွဲ့တွေဂျားတွေကိုသွေးကွဲအောင်လုပ်ပြီးတော့အင်အားရော့အောင်လုပ်မယ်။နိုင်ငံတကာမှာသူတို့သာအာဏာသက်ရောက်မှုရှိတဲ့နိုင်ငံကိုကိုစားပြုအစိုးရဆိုတဲ့နေရာကိုယူဖို့ကြိုးစားနေတာ။ဒါမျိုးတွေကအရင်အာဏာရှင်တွေလက်ထက်မှလည်းလုပ်ခဲ့ဘူးတယ်လေ။ငြိမ်းချမ်းရေးကန့်လန့်နေလက်ခံနေသူတွေကိုသူတို့လက်အောက်ခံနေကြဆောင်လို့ပြည်သူစစ်တူဆိုပြီးတော့အာဏာလေးမဆုတ်မပူပေးထားတယ်။လက်မခံနေသူတွေကိုကြတော့ဖိပြီးတိုက်တယ်။အကြမ်းဖက်လို့ပြောတာပဲလေ။တကယ်တမ်းရွေးကောက်ပွဲလုပ်တော့သူတို့နှစ်ပေါင်း30လောက်အချိန်ယူပြီးတော့အကွက်ချပြီးထောင်ထားတဲ့ကြံ့ဖို့ပါတီကလည်းခွက်ခွက်လန့်အောင်နှစ်ခါလဲရှုံးတော့ပါညာအကြောင်းပြပြီလက်နဲ့နဲ့အာနာထလူပြတာပဲမလားအခုလေပါဇက်ကသာငိမ့်ချင်ရင်ကောင်းစင်တက်နေတာပြည်သူတွေခေါင်းမော်ကိုလေချောင်းကနေပြီးဘုံကျဲနေတာတစက်မှမလျှော့ဘူးအဲ့ဒီလိုခေါ်ဖို့ပြောနေတဲ့စက်တင်ဘာလ26ရက်နေ့28ရက်မှာပဲရှမ်းပြည်မြောက်ပိုင်းကချင်းပြည်နယ်စကိုင်းတိုင်းရခိုင်ပြည်နယ်နဲ့မကွေးတိုင်းကစီရေးပြမှတ်မဟုတ်တဲ့နေရာတွေမှာလေချောင်းတိုက်ခိုက်မှုကိုမနာတမ်းလုပ်နေသေးတာလေစကားစားဒီလိုဖိတ်ခေါ်တာကိုတန်စင်တို့ပြည်သူတွေကဘသူမှအယုံကြည်မရှိဘူးဒါပေမဲ့စစ်အာဏာရှင်တွေကသူတို့အာဏာတည်ဖို့အမြဲတမ်းအကောက်ညံနဲ့အကွက်ဆင်တတယ်ဒီတော့စစ်အာဏာရှင်တွေရဲ့လှည့်ကွက်ကိုသေချာမြင်အောင်ကြည့်ပြီးတော့ကိုရီးယားဘယ်လိုလုပ်တင်လဲဆိုတာကိုသေသေးချာချာလေ့လာထားဖို့လိုတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်သုံးသပ်ထားတဲ့ဆရာမိုးခါရဲ့စက်တင်ဘာလ28ရက်နေ့ကစောင်းပါကိုကိုနွေလင်းဟန်ကဖတ်ပြထားတယ်တူတူနားထောင်ကြည့်အောင်နော်နေညကဆိုရှယ်မီဒီယာပေါ်မှာတောက်လျှောက်တက်လာတဲ့နိုင်ငံရေးသတင်းတွေကိုဖတ်ပြီးမြမနိုင်ငံရေးဟာအလှည့်အပြောင်းထန်းနေပွိုင်းတစ်ခုဖြစ်လာတော့မလားဆိုပြီးရင်ခုန်စိတ်လှုပ်ရှားမိလာတယ်။ဆက်တဲမှာပဲစိုးရိမ်ပူပန်စရာအခြေအနေကိုကြားရောက်နေပြီလို့လည်းခံစားမိတယ်။ပေါ်ရန်လောက်တွေးပြီးဟာတလှုပ်စရာမဟုတ်ဘူးလို့လည်းယူဆမိတယ်။ဒါကြောင့်မို့လဲဒီဆောင်းပါးကိုရေးဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။26ရက်နေ့9လ2024ရက်နေ့ရက်စွဲနဲ့စစ်ကောင်စီဘက်ကကြေညာချက်ထုတ်တယ်။ဒိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေရော PDF တွေရောလက်နက်စွန့်ပြီးနိုင်ငံရေးနီလန်းနဲ့ဆွေးနွေးဖို့ပါတီထောင်ပြီးရွေးကောက်ပွဲဝင်ပြိုင်ဖို့သဘောမျိုးကြေညာချက်မှာပါဝင်တယ်။နောက်တစ်ချက်ကအော်တိုဘားလ1ရက်နေ့မှာသကောင်စီရင်တွေကောက်မယ်ဆိုတာလည်းပါတယ်။ဒီနေရာမှာအပေါ်ရန်စဉ်းစားကြည့်ရင်တော့စစ်ကောင်စီအနေနဲ့သူတို့ဟာစစ်ရေးရမနိုင်တော့မှန်းသိလို့ဆွေးနွေးဖို့ခေါ်တာဒါဟာပြည်သူတွေအတွက်အားတက်စရာသတင်းဖြစ်တယ်လို့တော်လှန်ရေးသမားတွေအတွက်လှောင်ပြောင်စရာကိစ္စလို့ပဲတွေးနိုင်ပါတယ်တကယ်တမ်းဒီကိစ္စအဲဒီလောက်ထိမယိုးရှင်းပါဘူးဘာဖြစ်လို့လဲဆိုတော့စစ်ကောင်စီရဲ့ဒီကြေညာချက်မထွက်လာခင်ရှေ့ရက်ပိုင်းမှာပဲအိန္ဒိယနိုင်ငံဟာလာမယ့်နိုဝင်ဘာလထဲမှာကျင်းပမယ့်အိန္ဒိယကမ္ဘာရေးရာကောင်စီ ICWA ရဲ့နှီးနှောဖလှယ်ပွဲကိုတက်ရောက်ဖို့အတွက် NUG, CNF, KIA, AA တို့ကိုဖိတ်ကြားခဲ့တာကြောင့်ဖြစ်ပါတယ်။အိန္ဒိယဘက်က19ရက်9လ2024ရက်စွဲနဲ့ဖိတ်ကြားခဲ့တာဖြစ်ကြောင်း Rider သတင်းဌာနကစက်တင်ဘာလ23ရက်နေ့ကဖော်ပြထားပါတယ်။အိန္ဒိယနိုင်ငံဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီနဲ့တရားဝင်လူသည့်ထင်ရှားပူးပေါင်းနေသလိုတရုတ်နဲ့ရုရှားတို့ပြီးရင်စစ်လက်နက်ဤပညာငွေကြီးအပိုင်းတွေကူညီနေတာကိုလည်းအားလုံးသိကြမှာပါအိန္ဒိယရဲ့ဖိတ်ကြားမှုနဲ့စစ်ကောင်စီရဲ့ကြီးညာချက်တွေဟာမရှိမနှောင်ထွက်ပေါ်လာတာဖြစ်သလိုပထမဆုံးအကြိမ်ဖြစ်ကမ်းလှမ်းတာချင်းရလည်းသွားတူနေပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီဘက်ကနေ PDF တွေကိုလက်နက်စွန့်မှုနိုင်ငံရေးရာဆွေးနွေးမှုပါတီထောင်ပြီးရွေးကောက်ပွဲဝင်မှုဆိုတဲ့သဘောမျိုးပထမအဆုံးအကြိမ်ဖြစ်ကမ်းလှမ်းတာမျိုးဖြစ်တယ်လို့အိန္ဒိယဘက်ကလည်းစစ်ကောင်စီရဲ့အတိုက်ခံတွေဖြစ်တဲ့ NUG, CNF, KIA,
အီအီတို့ပထမဆုံးအချိန်ဖိတ်ကြားတာဖြစ်တဲ့အတွက်ဒီကိစ္စတွေဟာသွေးယူသားယူတော့မဖြစ်နိုင်ဘူးနိုင်ငံရေးလှည့်ွက်တွေပဲဖြစ်လိမ့်မယ်လို့ယူဆရပါတယ်မနေ့ညအထိတော့အိန္ဒိယရဲ့ဖိတ်ကြားချက်ကိုချင်းအမျိုးသားတပ်ဦး CNF တပ်ဖွဲ့သားတက်ရောက်မဲ့အကြောင်းပြန်ထားပြီးကြံတဲ့သုံးဘွေကအကျိုးအကြောင်းတစုံတရာမပြန်ကြားသေးဘူးလို့သိရပါတယ်စစ်ကောင်စီဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေ PDF တွေကိုလက်နက်စွန့်ပြီးနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့အပြေရှားဖို့ပါတီထောင်ပြီးစစ်တပ်ကဥဆောင်ကျင်းပမဲ့ရွေးကောက်ပွဲဝင်ပြိုင်ဖို့ဆိုပြီးဗဇက်ကသာပြောနေပေမဲ့ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့က MNDAA TNLA AA အဖွဲ့3ဖွဲ့ကိုအကြမ်းဖက်အဖွဲ့အစည်းတွေအဖြစ်ကြီးညာခဲ့ပြီးစက်တင်ဘာလ5ရက်နေ့ကတည်းကနေလက်ရှိအချိန်ထိလေရင်နဲ့ဇက်တိုက်ဆိုသလိုဘုံကျဲနေပြီးလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်လျက်ရှိပါတယ်။ဒါကြောင့်မို့စစ်ကောင်စီရဲ့ကြီးညာချက်ကယိုးသားမှုတစ်စက်မှမရှိသလိုအိန္ဒိယရဲ့ဖိတ်ကြားချက်ဟာလည်းတန်လျာဝင်စရာကောင်းတဲ့အပြင်ထောင်ချောက်တစ်ခုဖြစ်လာနိုင်တယ်လို့သုံးသပ်မိပါတယ်။ဘာဖြစ်လို့လဲဆိုတော့စစ်ကောင်စီအနေနဲ့သူတို့ဘက်ကအထိနာနေပြီးတော်လှန်ရေးအင်အားစုတွေဘက်ကအသားရနေပြီးဖြစ်တဲ့စစ်ရေးအရှိန်သွေးခွဲတဲ့ဗျူဟာသုံးပြီးတက်လျူသွေးခွဲတာပဲလို့ယူဆမိလို့ဖြစ်ပါတယ်။ဒုတိယဖြစ်အိန္ဒိယရဲ့ဖိတ်ကြားခံရတဲ့ NUG, KIA, AA, CNF တို့ဆွေးနွေးပွဲသွားတက်ဖြစ်ခဲ့ရင်လူတို့ရဲ့အမြင်မကြည်လင်မှုနဲ့လူတို့ရဲ့ဖိအားလူတို့ရဲ့ညုံညင်မှုတွေကိုမလွဲမသွေခံရနိုင်သလိုအကယ်၍ဆွေးနွေးပွဲကိုမတက်ခဲ့ဘူးဆိုရင်လေနိုင်ငံတကာအမြင်မှာတမျိုးထင်သွောင်းလောက်တာမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်စစ်ကောင်စီဟာစေတနာအမှန်နဲ့ငြိမ်းချမ်းရေးဆွေးနွေးမှုကမ်းလှမ်းတာမျိုးမဟုတ်ပဲနိုင်ငံတကာအမြင်ပြောင်းလဲအောင်ကြိုးစားတာသာဖြစ်ပြီးသူတို့ရဲ့အဓိကဥတီချက်ကရွေးကောက်ပွဲကိုဖြစ်အောင်လုပ်ပြီးသူတို့ရွေးကောက်ပွဲကိုအတီဖြစ်အောင်ရွေးကောက်ပွဲအတီဖြစ်ပြီးသူတို့ကိုနိုင်ငံတကာကတရားဝင်အသိမှတ်ပြုအောင်ကြိုးစားနေတာသာဖြစ်ပါတယ်ဒီတိုင်းသက်တမင်သိက္ခာအကြခံပြီးတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်း Antic Revolution Organization ERO တွေ PDF တွေကိုငြိမ်းချမ်းရေးစကားမကန့်လှန့်ပါဘူးတမင်တွေးဝေအောင်တွေးကွေးအောင်အချိန်ဆွဲတာလို့ပဲယူဆပါတယ်တကယ်သာစစ်ကောင်စီဘက်ကစေတနာမှန်ကန်မယ်တိုင်းပြည်နဲ့ပြည်သူလူထုအကျိုးကိုကြည့်ပြီးငြိမ်းချမ်းရေးလုပ်ချင်တာသေချာရင်လက်ရှိ ERO တွေ PDF တွေကိုလည်းအကုန်ဖိတ် NUG ကိုလည်းဖိတ်ဖမ်းဆီးထိန်းသိမ်းထားတဲ့နိုင်ငံခေါင်းဆောင်တွေကိုလည်းအကုန်ဖိတ်ပါဝင်တဲ့ပါဝင်တိုက်တဲ့မဖြစ်မနေပါဝင်ရမယ့် stakeholder တွေအကုန်လုံးကိုဖိတ်ပြီးငြိမ်းချမ်းရေးစကားပြောရမှာဖြစ်ပါတယ်။ဒါမှသာတကယ်ငြိမ်းချမ်းရေးစကားဝိုင်းနိုင်ငံရေးဆွေးနွေးမှုစကားဝိုင်း political dialogue မြောက်ပါမယ်။အဲ့ဒီလိုမှမဟုတ်ရင်အပေါ်ရန်ဟန်ပြ for sure ပါပဲ။နိုင်ငံအဆင့်အနေနဲ့စစ်တပ်ကကိုယ်နဲ့မဆိုင်တဲ့နိုင်ငံတော်အုပ်ချုပ်ရေးဥပဒေပြုတ်ရေးတရားစီရင်ရေးတွေမှာဝင်မလျှောက်တော့ပဲကိုယ်နဲ့ဆိုင်တဲ့နိုင်ငံတော်ကာကွယ်ရေးအလုပ်ကိုပဲလုပ်တော့မယ်နိုင်ငံရေးတွေကထွက်ခွာသွားပါမယ်ဆိုတဲ့ခိုင်မာတဲ့ဂတိနဲ့တိုင်းရင်းသားအားလုံးလိုလားတောင်းတနေတဲ့ Federal Democracy နိုင်ငံတော်တည်ဆောက်နိုင်ရေးအတွက်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်မှုသဘောတူတယ်ဆိုတဲ့ဂတိနှစ်ခုလောက်ပေးနိုင်ရင်ကိုတိုင်းပြည်အတွက်အတော်အကျိုးရှိနေပါပြီအဲ့လိုလေလုပ်မှလည်းမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့မယိုးသားလို့ပါ။တိုင်းပြည်နဲ့ပြည်သူအပေါ်တကယ်စေတနာမရှိလို့ဖြစ်ပါတယ်။ဒါကြောင့်မို့တကယ်အရေးကြီးတဲ့နိုင်ငံခေါင်းဆောင်တွေကိုမလွှတ်ပေးဘဲပါဝင်သင့်ပါဝင်တိုက်တဲ့ stakeholder တွေအကုန်လုံးကိုမဖိတ်ဘဲလေကြောင်းတိုက်ခိုက်မှုအပါဝင်အကြမ်းဖက်မှုမှန်သမျှကိုမရက်ဘဲပြောဆိုသမျှကြီးညာနေသမျှအကုန်လုံးဟာအတုအယောင်တွေနိုင်ငံရေးလှည့်ကွက်တွေတက်ရှူသွေးခွဲမှုတွေသာဖြစ်တယ်လို့ဆိုချင်ပါတယ်။ညီကုန်းချုပ်အနေနဲ့တတိပေးရရင်တော့စစ်ကောင်စီဟာတရုတ်ရုရှားအိန္ဒိယထိုင်းစတဲ့သူ့ရဲ့အဓိကမဟာမိတ်တွေရဲ့အားနဲ့ရွေးကောက်ပွဲကိုနှီးမျိုးစုံနဲ့ဖြစ်အောင်လုပ်ဖို့ကြိုးစားနေပြီးရွေးကောက်ပွဲကိုနိုင်ငံတကာလက်ခံအောင်နိုင်ငံတကာရဲ့တရားဝင်အသိမှတ်ပြုမှုရအောင်အားထည့်နေရဆိုတာပါပဲတရုတ်ဘက်ကလည်းစစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုသာဖြစ်အောင်လုပ် legitimacy ရအောင်သူတို့ကူညီမယ်ဆိုတဲ့သဘောမျိုးသဘောတူထားပုံရပါဒါကြောင့်မို့လေတရုတ်နိုင်ငံသားရေးဝန်ကြီးနေပြည်တော်ကအပြန်မှာစစ်ကောင်စီကိုအမေရိကန်ဒေါ်လာ3ဘီလီယံထုတ်ချခဲ့ပြီး MNDAA တို့ TNLA တို့ဘက်ကိုတိတိတသားဖိအားပေးလာတာဖြစ်ပါတယ်။ဒါကြောင့်မို့တော်လှန်ရေးအင်အားစုတွေဘက်ကလည်းပါပါနန်းနန်းနဲ့လက်ရှိအကြက်တဲတွေကိုကင်တွယ်ဖြည့်ရှင်းမှုလို့သလိုစစ်ကောင်စီရဲ့ထောင်ချောက်တဲ့ဝင်မသွားကြဖို့ဂရုပြုရပါမယ်။
ပြည်သူတွေဘက်ကလည်းတော်လိုင်းရဲ့သတင်းတွေကိုမျက်ခြေမပြတ်ဘူးလို့လို့ကိုယ့်ဘက်ကလှုပ်ရှားရှိတာတွေကိုလုံနေဖို့အရေးကြီးပါတယ်။တခြားသောအရေးကိစ္စတွေပြဿနာတွေရာလည်းဘဝမှာအရေးကြီးတာမှန်ပေမဲ့တနိုင်ငံလုံးရဲ့အရေးကိစ္စဖြစ်တဲ့နိုင်ငံရေးလောက်ဘယ်အရာမှအရေးမကြီးတာမို့နိုင်ငံရေးသတင်းတွေကိုအဓိကဦးစားပေးကြဖို့တက်နိုင်သမျှပြောဆိုရေးသားဖြန့်ဝေပေးကြဖို့တတိပေးခြင်းပါတယ်။ကျွန်တော်တို့နိုင်မှအသက်ပေးသွားကြတဲ့ပြည်သူတွေပေါ့တာဝန်ကြီးမှာဖန်ဆီးခံထားရတဲ့နိုင်ငံခေါင်းဆောင်တွေနဲ့ပြည်သူတွေကိုကဲတင်နိုင်မှာ။နောင်လာမယ့်မျိုးဆက်သစ်တွေအတွက်ကောင်းတဲ့အရာတွေကိုခြံခဲ့နိုင်မှာဖြစ်ပါတယ်။လက်ရှိအချိန်ကတိုင်းပြည်အတွက်အချိုးအကွေးအလှည့်ပြောင်း turning point ကိုရောက်သွားနိုင်တာမို့အားလုံးပဲသတိကြီးစွာနဲ့အာယုံစူးစိုက်ဖို့လိုအပ်တဲ့အကြောင်းအသိပေးတင်ပြလိုက်ရပါတယ်။တွေ့အဓိကကတော့လေစကားစားငင်းချမ်းရေးဆွေးနွေးမယ်လို့ကန့်လန့်တာကိုမလီသူတို့လိုလူမျိုးနဲ့ဘာမှဆွေးနွေးစရာမရှိပါဘူးဆိုပြီးတော့ငင်းတဲ့ပုံစံနဲ့မပြောမိစေဖို့လိုတယ်နော်။နိုင်ငံတကာနိုင်ငံရေးမှာတော်လှန်ရေးဘက်တော်သားတွေကငင်းချမ်းရေးကိုမလိုလားဘူးသွေးစာအကြမ်းဖက်နေတာဆိုတဲ့စကားစားဆင်နေတဲ့တွင်တွေကိုဝင်သွားနိုင်တယ်။ဒီတော့ဒုတိယကမ္ဘာစစ်အပြီးနာဇီဂျာမနီတို့ဖက်စစ်ဂျပန်တို့စစ်ရှုံးမှတေချာလို့လက်နက်ချတဲ့အခါမှာဆွေးနွေးကြတယ်လို့မျိုးပေါ့နော်။ဘယ်လိုပြောလို့ရလဲဆိုတော့စကားစားကအကျဉ်းမဲ့လက်နှက်ချပါမယ်ခေါင်းဆောင်တွေနဲ့နိုင်ငံရေးအကျဉ်းသားတွေကိုလွတ်လွတ်ကင်းကင်းလွတ်ပေးပါမယ်ဆိုရင်အဲ့ဒီလိုမျိုးအခြေခံအချက်လက်တွေကိုရရင်တော်လှန်ရေးဘက်တော်သားတွေဘက်ကလည်းသူတို့လိုချင်တဲ့ condition တွေကိုစကားစနဲ့ဆွေးနွေးဖို့အသင့်ရှိပါတယ်ဆိုတာမျိုးပြောလို့ရတယ်။တန်ဆင်တို့ပြည်သူတွေအကုန်လုံးကဒီမအားလာတွေစကားစတွေကိုလုံးဝမယုံကြည်ကြပါမယ်နိုင်ငံတကာအနေနဲ့တော်လိုင်းရေးပေါ်မှာထားတဲ့အမြင်ကလည်းနိုင်ငံရှေ့ရေးအတွက်အရေးကြီးသေးတယ်လေဒီတော့ international PR ကောင်းဖို့အတွက်စကားစားတွေအထက်စီးကနေလို့မရစီမဲ့တောင်းဆိုချက်ကိုတောင်းပြီးတော့ငါတို့ကလည်းငြိမ်းချမ်းရေးလိုချင်ပါတယ်ဆိုတဲ့ပုံစံမျိုးဖြစ်အောင်ပညာသားပါတဲ့တုံ့ပြန်မှုမျိုးကိုပေးဖို့လိုအပ်တယ်ချစ်တော်သဘောပေါက်တယ်ဟုတ်ကဲဒီနေ့တော့နောက်ဆုံးအနေနဲ့စကားစကားလို့ပို့ကြိုးစားနေရရွေးကောက်ပွဲနဲ့ပတ်သက်ပြီးသတိပေးခြင်းနဲ့အကြောင်းလေးကိုနည်းနည်းပြောခြင်းနဲ့ရွေးကောက်ပွဲလို့ပို့လို့အကြောင်းပြပြီးတော့အော်တိုဘာလာတရက်နေ့ကနေစပြီးသကောင်စင်းကောက်မယ်လို့ညင်ညာထားရမလားဒီတော့ပြည်တွင်းကစကားစလက်အောက်ရောက်နေသေးတဲ့နေရာတွေကလူတွေကလုံခြုံရေးကိုသတိထားဖို့လိုလာပြီသကောင်စင်းကောက်တာနဲ့ကြုံရင်သတိထားပြီးတော့ဖြေရမယ့်မေးခွန်းတွေချက်တွေရှိတယ်သတိမထားမိရင်လေ CDM လောက်ထားတာပေါ်သွားနိုင်တယ်နော်နိုင်ငံခြားကိုရှောင်နေတာကိုလည်းသိသွားနိုင်တယ်အခုကနိုင်ငံခြားရောက်နေလို့ရှင်အားလုံးပြန်လာပြီးတော့စစ်မှုထမ်းရမယ်ဘာညာဆိုပြီးတော့လေဂျင်းွားနေတာဆိုတော့လေတတိထားမယ်တကောင်စီးရင်မိခွန်းနေရပါတယ်လဲဆိုတော့အခန်းသုံးကပညာရေးနဲ့ပတ်သက်ပြီးအခုဘယ်ကြောင်တက်နေလဲဘာကြောင်ကြောင်းနာထားလဲဆိုတာမျိုးတွေကိုပါပါနန်းနန်းနဲ့ဖြေရမယ်အခန်းလေးကအလုတ်ကင်နဲ့ပတ်သက်ပြီးမိတဲ့အခန်းမှာလေအရင်တော့လုတ်ခဲ့တဲ့အလုတ်အကြောင်းအခုလုတ်နေတဲ့အလုတ်အကြောင်းအဲ့ဒါတွေကိုတတိထားပြီးတော့ဖြေရမယ်နောက်ဆုံးတစ်ခုကတော့အခန်းခုနှစ်ကပြပပြောင်းရွှေ့လာခြင်းအကြောင်းအရာဆိုတဲ့အခန်းအဲ့ဒီကမိခွန်းကြီးကကိုယ်တိုင်မဟုတ်လည်းပဲမိသားစုတွေကနိုင်ငံခြားကိုရောက်နေတဲ့သူအကြောင်းဘယ်တော့ကသွားလဲတို့ဘာလို့သွားလဲတို့ဆိုတာမျိုးစိစိပေါပေါမေးထားတာဆိုတော့တော်တော်လေးကိုသတိထားပြီးတော့ဖြေနိုင်မှုစ조사ရမယ်နော်ချစ်တွေအရှိကိုအရှိအတိုင်းပြောရင်ဖြေရင်ဒုက္ခရောက်နိုင်တဲ့ခက်ကိုတန်စင်လို့ရောက်နေတာမလို့နိုင်ငံရေးအရာတုံ့ပြန်မှုကိုကိုတကိုရင်နဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပြောဆိုတဲ့အခါမှာပါပါနဲ့ပြီးတော့ညံကိုလွှာတုံးကြမယ်နော်အခုအချိန်ထိန်းထားရသမျှတွေကိုတော်လှန်ရေးအောင်လို့ freedom of speech လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ပြန်ရတဲ့အခါကြတော့မှတဝါကြီးအော်ပြောကြတာပေါ့ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်နောက်ပတ်မှတန်စင်းရင်မှပြန်ဆုံကြမယ်ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်တတဆက်လက်ပြီးပြန်နိုင်ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်ကိုစုစည်းတင်ဆက်ပေးထားတဲ့ BNI Radio စီစဉ်ကိုနားဆင်ကြမှာပဲဖြစ်ပါတယ်ရှင်
မင်္ဂလာပါနိုင်ငံတကာမြန်မာသတင်းပြည်ရဲ့နိုင်ရအော်တိုဘာလ12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 73.80 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့မန္တလေးတိုင်းမရယာမြို့နယ်ကစစ်ဘေးရှောင်စခန်းကိုစစ်ကောင်စီကလေယာဉ်နဲ့ပုံကျဲခဲ့လို့ပြည်သူ၁၂ယောက်သေဆုံးခဲ့ပါတယ်။ကချင်တရုတ်နယ်စပ်ပန်းဝါမြို့ဆောင်တပ်1332တပ်ရင်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းပစ်ခတ်မှုတွေပြန်လည်စတင်နေပြီလို့ဒေသခံတွေကပြောပါတယ်။တရင်လွားတွေထဲမှာတော့73စီကိုစမကတ်တွေနဲ့ရောင်းချပေးတော့မှဖြစ်တာကြောင့်ဘလို့အကျိုးဆက်တွေဖြစ်လာနိုင်ပါသလဲ။မူပြည်နယ်ကရိုးရာဇက်ပွဲတွေပျောက်ွယ်သွားတော့မှလားဆိုတာနဲ့ကရနီပြည်မှာအရက်ဘက်အဖွဲ့အစည်းတွေပူးပေါင်းပါဝင်ထားတဲ့ပြည်နယ်အစိုးရကအနာဂတ်အတွက်ဘလို့ထူးခြားမှုတွေရှိနေသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မန္တလေးတိုင်းမတရားမြုပ်နယ်ဝေါ်စုကျေးရွာကစစ်ပေးရှောင်စခန်းကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ပုံကျဲလို့ပြည်သူ12ဦးသေဆုံးခဲ့ရတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MD1 PDF ကတင်ပြထုတ်ပြန်ထားပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်တန်ဃာတော်3ပါးကလေးတငယ်2ဦးအပါအဝင်စုစုပေါင်းပြည်သူ12ဦးသေဆုံးခဲ့ရပြီးပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရရှိသူတွေလည်းများစွာရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒါပြင်မတရားမြုပ်နယ်စစ်ပေးရှောင်တွေရှိရာဝေါ်စုရွာအောင်မင်္ဂလာဒုက္ခဘုံတော်ကြီးကျောင်းထဲကိုလေတရားဦးလေးစိတ်ကတက်လာတဲ့ Jet Fighter တစ်စီးကပေါင်နေရပုံးကြီးတစ်လုံးနဲ့စစ်တနတ်ကြီးတွေနဲ့ရန်တံပစ်ခတ်တိုက်ခိုက်သွားတယ်လို့လည်းဝယ်လက်တင်းကွင်ရက်ကတင်းထုတ်ပြန်ထားပါတယ်ကချင်တရုတ်နယ်စပ်ပန်ဝါမြို့ဆောင်တပ်1332တပ်ရင်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတော့စစ်ကောင်စီကလေကြောင်းပစ်ခတ်မှုတွေပြန်လည်စတင်နေပြီလို့ဒေသခံတွေကပြောပါတယ်နှစ်ဖက်ထိတွေ့တိုက်ပွဲဟာအခုဆိုရင်၄ရက်မြောက်ရှိလာနေပြီဖြစ်ပြီးစစ်တပ်ဘက်ကတော့1332တပ်ရင်းမကြစီရင်လေကြောင်းကနေအပြင်းထန်ပစ်ခတ်တိုက်ခိုက်နေပါတယ်။လောက်ပြေရွာမှာအထိုင်ချထားတဲ့1332တပ်ရင်းဟာပန်ဝါမြို့ကိုအဓိကလုံခြုံရေးပေးနေတဲ့တပ်ရင်းပဲဖြစ်ပါတယ်။ပန်ဝါမြို့ကနေ10မိုင်ဝန်းကျင်အကွာမှာရှိနေတဲ့အဲ့ဒီတပ်ရင်းဟာကျသွားခဲ့ရင်ပန်ဝါမြို့တွင်စစ်တပ်ဗျူဟာကုန်းတစ်ခုပဲကျန်တော့မှာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။စက်တဘာလ29ရက်နေ့ကချီဖွေဆော့ကိုကရင်ပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်တဲ့နောက်အော်တိုဘာလ9ရက်နေ့ကစပြီးနေကြားဆောင်တပ်ရင်းဖြစ်တဲ့1332တပ်ရင်းကိုကရင်နဲ့ပူပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတာပဲဖြစ်ပါတယ်မြန်မာဘင်္ဂလားဒေ့ရှ်နဲ့စအနီဘင်္ဂလားဒေ့ရှ်ငါးဖမ်းလေတွေကိုဆက်ကျင်းဝင်တောင်းတဲ့ကိစ္စအစီအမပြေရာကနေမြန်မာရေတပ်ကပြစ်ခတ်ဖမ်းဆီးမှုဖြစ်ပွားခဲ့တယ်လို့ဆိုပါရဲနမ်မြဝဘင်္ဂလားပင်လယ်တာဝန်ကျနေတဲ့မြန်မာရေတပ်စစ်သားတွေကဘင်္ဂလားဒေ့ရှ်ငါးဖမ်းတင်ပေါ်တွေနဲ့ငါးဖမ်းဆက်လေတွေကိုရက်အလိုက်အခကျင်းဝင်ယူပြီးမြန်မာရေပြည်မှာငါးဖမ်းခွင့်ပြုထားတယ်လို့ဒေတာအသွင်တင်းရင်းမြစ်တွေကပြောပါရဲမြန်မာရေတပ်ကအောက်တိုဘာလ9ရက်နေ့ဘင်္ဂလားဒေ့ရှ်ငါးဖမ်းဆက်လေတွေကိုပြစ်ခတ်ဖမ်းဆီးခဲ့တာကြောင့်တက္ကနမြို့နယ်နမ်မြဝရှိစီမဖြူကျွန်းပေါ်ရှိကိုနာပါရာကျေးရွာကအသက်60အရွယ်အမျိုးသားတဦးသေဆုံးခဲ့ရပြီးအနည်းဆုံး5ဖမ်းတမ58ဦးနဲ့5ဖမ်းဆက်လီ6စီးအဖမ်းခံခဲ့ရတယ်လို့သိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်စက်တဘာလ4ရက်နေ့ကထုတ်ပြန်ခဲ့တဲ့ Greenie BIEC ရဲ့တရားဥပဒေစိုးမိုးရေးအစီအမံကိုစက်တဘာလအကုန်မှာစတဲ့အကောင့်ထဲပေါ်လှုပ်ဆောင်နေပြီဖြစ်ပြီးတော့အရေးပေါ်အစီအမံတွေလည်းလှုပ်ဆောင်နေတယ်လို့ IEC ကပြောပါတယ်တရားဥပဒေစိုးမိုးရေးအစီအမံတရက်ကို IEC ကစတင်ထုတ်ပြန်ခဲ့ပြီးစက်တဘာလ4ရက်နေ့ကစပြီးတော့စက်တဘာလ24ရက်နေ့အထိလူထုပညာပေးရေးကိုလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။မူရစီဝါဒေါ်လာရင်းနဲ့လူမှုကျင့်ဝတ်နဲ့မညီတဲ့လုပ်ငန်းတရားမဝင်လက်နက်ကင်ဆာမှုရောင်းဝယ်ဖောက်ကားမှုနဲ့အွန်လိုင်းလောင်းကစားလုပ်ငန်းတွေကိုအထူးတားမြစ်စီမံဆောင်ရွက်သွားဖို့ဖြစ်တယ်လို့ IEC ကပြောပါတယ်။က
ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မြောက်ဘက်ပိုင်းရှိအာရှလမ်းဘက်မှာစစ်ကောင်စီတပ်နဲ့ကရင်မျိုးတားလူမျိုးရေးတပ်မတော် KNL တော်လှန်ရေးအားစုတို့အကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့လေကြောင်းတုံးပြပစ်ခတ်တာတွေဆက်တိုက်လုပ်ဆောင်နေတယ်လို့နေမြေခံတရင်ရင်းမြစ်တွေကပြောပါတယ်အခုရက်ပိုင်းတွင်ကော့ကရိတ်မြို့နယ်မြောက်ပိုင်းမြတ်ပတိုင်ကျေးရွာရင်ခွဲတောင်အကြားမှာနှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတိရခန်တွေထွက်ပြေးတိမ်းရှောင်နေကြတယ်လို့နေမြေခံတရင်ရင်းမြစ်တွေကပြောပါတယ်တပင်ကော့ကရိတ်မြို့မြောက်ဘက်ဒေါနာတောင်တန်းလမ်းဟောင်းနာရှိရန်ကုန်ကျေးရွာနီးပတ်ဝန်းကျင်မှာလည်းစစ်ကောင်စီတပ်စစ်ကြောင်းနဲ့ KNL တော်လှန်ရေးအစိုးရကြားအောက်တိုဘာလ10ရက်နေ့ကနှစ်ဖက်တိုက်ပွဲတနေကုန်ဖြစ်ပွားခဲ့တယ်လို့ဒေတာအတွင်းတရင်ရင်းမြစ်ကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ။မြန်မာနိုင်ငံအတွင်းမှာရှိတဲ့မြို့ကြီးတချို့မှာတော့73စီကိုလိုတလောက်ရောင်းချမပေးတော့ပဲအကန့်အသတ်နဲ့ပဲရောင်းချဖို့စမကတ်စနစ်ကိုစစ်ကောင်စီကအတည်ပြုပြီးဖြစ်တယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကပြောပါရယ်။တန်လွင် time ကအေမီဆန်ကပြောပြထားပါရယ်။73စီရောင်းဝယ်ရေးလုပ်ငန်းရှင်တို့ကတော့လက်ရှိ73စီကိုစမကတ်စနစ်နဲ့ရောင်းချဖို့အတွက်ရန်ကုန်နေပြည်တော်နဲ့မန္တလေးတိုင်းမှာစတင်အကောင့်ထည့်ဖို့ဆုံးဖြတ်ထားပြီးဖြစ်တယ်လို့အဲဒီကတစ်ဆင့်တခြားတိုင်းနဲ့ပြည်နယ်တွေကိုတိုးချဲ့သွားဖို့ရှိတယ်လို့ပြောပါတယ်။ရန်ကုန်နေပြီးတော့မန္တလေးတိုင်းကတော့အဲ့ဒါအကောင့်တွေပေါ်ဖို့ကတော့တို့အာဆုံးဖြတ်ထားတာပေါ့နော်။ကျန်တဲ့ပြည်နယ်နဲ့တိုင်းတော့မရောက်သေးဘူး။အခုလက်ရှိဒီပိုင်းကနေနဲ့ကရန်ကုန်ရဲ့နေပြီးတော့ရဲမန္တလေးတိုင်းရဲ့ပေါ့။အဲ့ဒီသုံးခုကိုတို့ကအရင်စမ်းကြည့်မှာပေါ့လေပိုင်းရဲ့ project နဲ့။အဲ့ဒီပုံမှန်မှာဘလောက်ဘလို့တို့အာတည်ရောက်ဖို့ဒီစီလန်းတော့ပါရင်ပြင်ဖို့ပါဘူး။နောက်မှဆက်ပြီးတော့ဟိုချဲ့သွားမလားပေါ့နော်အခုကတော့ဟိုအတီးပြုတ်ထားတာပေါ့လေဒါမဲ့တကယ်လက်တွေ့ရတော့မသုံးရသေးဘူးဒါအပြင်လက်ရှိကျင်းသုံးသွားမဲ့စမကတ်စနစ်မှာတော့မော်တော်ယာဉ်မျိုးစားပုံမူတီကတရက်ကို73စီနှုံထားတစ်ခုသတ်မှတ်ပြီးရောင်းချပေးသွားမှာဖြစ်တယ်လို့အရင်လိုလိုချင်တဲ့ချိန်မှာလိုသလောက်ဝယ်ယူလို့ရတော့မှာမဟုတ်ဘူးလို့သူကဆက်ပြောပါတယ်ပြီးခဲ့တဲ့ဩဂတ်လပထမပတ်ကစလို့နိုင်ငံတွင်းရှိမြို့နယ်တော်များများမှာ73စီပြက်လက်မှုဖြစ်ပေါ်တာအချိန်ကြာမြင့်စွာတန်းစီဝယ်ယူရတာလူတရော့ဝယ်ယူလို့မရတဲ့ခြေနေကိုဖြစ်ပေါ်ခဲ့တာပါအခုလိုဖြစ်ပေါ်ခဲ့ပြီးနောက်စစ်ကောင်စီက73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကိုခေါ်ယူဆွေးနွေးကာအကန့်အသတ်နဲ့ရောင်းချသွားမယ်စမကတ်စနစ်ကိုစတင်ကျင့်သုံးဖို့အတည်ပြုပြီးဖြစ်တယ်လို့သိရပါတယ်ရင်မောင်းတူကတော့စမကတ်စနစ်ကျင့်သုံးပါက73စီတွေကိုသူတို့ပေးတဲ့အပေါ်မူတည်ပြီးမလောက်မငါပေးပါကအစဉ်ပြေမှာမဟုတ်သလိုအပြေမှာမှောင်ကိုစည်းနဲ့ဝယ်ယူပါကပိုပြီးကြက်တင်းသွားမယ်လို့ပြောပါတယ်။မကန်လက်ဆိုတော့သူတို့ပြင်းမဲ့ပမာဏပုံမူတည်တာပဲ။မလောက်မငါပေးရင်တော့အစီမပြေတော့ဘူး။ကိုယ်စမှတ်လာတဲ့ဒီအခုဒီတပတ်မှာသူတို့ဘလောက်ပေးနိုင်လဲပေါ့။သူကမောင်းတာမောင်းတဲ့အင်အားများပြီးတော့သူတို့ပြင်းမဲ့အင်အားလည်းနေဆက်ဆက်ပြီးတော့မောင်းပါမယ်။သူတို့ကဒီတပတ်မှာသူတို့ပြင်းမဲ့ဆိုတာလည်းဘာမှလည်းပလန်ဆိုတာမရှိသေးဘူးမရှိသေးဘူးဆိုတော့ဟိုစဉ်းစားထက်တယ်ကွ။ဟိုမလောက်မငါလည်းအခုစီရမရှိတဲ့အချိန်မှာဒီမှာပေါ့ကိုဒီကရေးချက်မယ်ရေးချက်ပြီးကျွန်တော်တို့လည်းအဲ့ဒီဈေးနဲ့လာပြီးတော့ဝယ်ရပြီးတော့ဒါအပြင်စမကတ်စနစ်မကျင့်သုံးခင်မှာပဲလက်ရှိအချိန်ထိ73စီဆိုင်အများစုမှာတော့73စီမျိုးစားအလုံးကိုဝယ်ယူလို့မရသေးသလို73စီဈေးနှုန်းတွေကလည်းပြန်လည်မြင့်တက်နေတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီကကျင့်သုံးမဲ့စမကတ်စနစ်ဟာအရင်စစ်အာဏာရှင်ဆိုးရွားတွေအုပ်ချုပ်ခဲ့တဲ့ကာလတွေမှာကျင့်သုံးခဲ့တဲ့73စီထုတ်ယူခွင့်စာအုပ်ပုံစံမျိုးဖြစ်တာကြောင့်လူတလောက်တရားဝင်ဝယ်ယူလို့မရပါကပြမမောင်ကိုဈေးွက်ကြီးထွားလာနိုင်တယ်လို့လဲ73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကသုံးသပ်ပါတယ်။မြန်မာနိုင်ငံမှာတော့စစ်အာဏာမသိမ်းခင်ပြီးခဲ့တဲ့ NLD စိုးရလက်ထက်က73စီတလီတာကိုကြက်600ဝန်းကျင်နဲ့လူသရဝယ်ယူလို့ရခဲ့ရမှာအာဏာသိမ်းပြီးနောက်73စီဈေးနှုန်း5ဆဝန်းကျင်ထိမြင့်တက်လာသလိုမကြာခဏပြက်လက်တာလူသရဝယ်ယူလို့မရတာပြင်ဈေးနှုန်းမတည်ငြိမ်မှုတွေကလည်းနေ့စဉ်နေ့ပါဖြစ်ပေါ်နေတာပဲဖြစ်ပါတယ်။နေမြင့်မတည်ငြိမ်တဲ့အချိန်မှာဇက်ပွဲငားရံပြတ်သားမှုတွေမရှိတလို့နေပါခဲ့ပါတယ်ဒီအချိန်တွေကြောင့်မွန်ပြည်နယ်ကဇက်သဘင်တွေပျောက်ွယ်သွားတော့မှလားဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနှောင်းအပ်တင်ဆက်ပေးထားပါတယ်စစ်အာဏာသိမ်းပြီးတဲ့နောက်မွန်ပြည်နယ်အတွင်းမှာနေမြင့်မတည်ငြိမ်တာနဲ့လုံခြုံမှုမရှိတဲ့အချိန်တွေကြောင့်ဇက်ပွဲငားရံသူမရှိတော့တဲ့အတွက်ဇက်ပွဲတွေက
တနေ့တက်တနေ့ရောနေလာနေတယ်လို့မွန်ဇတ်တပင်ဦးဆောင်သူနဲ့တီထောင်သူတွေကပြောပါတယ်။ဇတ်တပင်လောကမှာမွန်ဇတ်တပင်အဖွဲ့ဆယ်ဖွဲ့ထက်မနည်းရှိရာကနေတတ်တလောမှာနိုင်ငံရေးအခြေအနေကြောင့်မွန်ဇတ်တပင်တစ်ဖွဲ့သာကြာရှိတော့တယ်လို့ဇတ်တပင်တီထောင်သူနိုင်မယ်လေကအခုလိုပြောပါတယ်။မနေ့က23ဇန်လောက်ရှိသေးတယ်။ဒီနေ့ကဂူဒီချန်အဖွဲ့တစ်ဖွဲ့ပဲကျန်တော့တယ်။မနေ့ကတော့ချန်ကြီးချန်တို့ဆိုင်ဟောင်းစာအောင်ထောတို့ကဖြစ်သေးတယ်လေ။ဒီနေ့ကတော့မကဖြစ်ကြတော့ဘူး။နိုင်ငံရေးအခြေအနေကလည်းတနေ့တနေ့ပူဆိုးလာနေလေအခုလဲဟိုညတိုက်ပွဲဖြစ်လိုက်ဒီညတိုက်ပွဲဖြစ်လိုက်ဆိုတော့လာငှားတဲ့လူတွေလည်းမရှိတော့ဘူးအဲ့ဒီအခြေအနေတွေကြောင့်မွန်ဇတ်တပင်တွေပြက်ခွေတော့မဲ့အခြေအနေနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်မွန်ဇတ်တပင်တွေကိုလိုက်ရောက်ငှားရမ်းသူမရှိသလိုဇတ်တပင်သားတွေကလည်းအလုလက်မဲ့ဖြစ်သွားပြီးတော့နိုင်ငံရက်ချာကိုထွက်သွားကြတဲ့အတွက်အခြေအနေပြန်ကောင်းရင်တောင်မှမွန်ဇတ်တပင်တွေပြန်လဲပေါပေါလာဖို့ကမလွယ်ကူတော့ဘူးလို့နိုင်မယ်လေးကဆက်လက်ပြောပြထားပါတယ်ကျွန်တော်လည်းစိတ်တွေ့တော့လေးလာပြီ။ဇာပင်သားတွေလည်းနိုင်ငံသားထွက်ကုန်ကြပြီ။ဒီမှာတရားနှစ်ယောက်လောက်ပဲကျန်တော့တယ်။ကျန်တာကအကုန်ပြပထွက်ကုန်နေပြီလေ။ဒါလို့နိုင်ငံရေးအခြေအနေကောင်းသွားလို့ဇက်ပွဲတွေပြန်ပြင်းရင်လည်းဆက်လက်ဖို့အခက်ခဲများကြီးရှိတယ်။တပံပြန်တင်ကြပြီးဖို့ဇာပင်သားမင်းသမီးတွေပမာတပြက်ရှာမှမသိတော့ဘူး။လက်ရှိကျန်နေတဲ့လူဝဲပေါင်းလိုက်ရင်တော့ဇက်တစ်စက်လောက်တော့မပြေတော့ဘူး။ခေါင်းတော်ဆိုမွန်ဇတ်ပင်ကကိုခုလောက်ရှိတယ်အခုကဗာဇမ်းမှမရှိတော့ဘူးမွန်ပြည်နယ်မှာမွန်မြန်မာဇတ်ပင်ပေါင်း44ဇာတိရှိခဲ့ပေမဲ့လည်းစစ်အာဏာသိမ်းတဲ့နောက်မှာပွဲတွေမကရတဲ့အတွက်ဇတ်ပင်ကိုမိခိုလောက်ကင်နေကြတဲ့တပင်တွေထောင်တဲ့ကြီးအလောလဲမဲ့ပြဿနာနဲ့ရင်ဆိုင်ခဲ့ရပါတယ်ရှင်ခရီးနီးပြည်မှာတော့တော်လိုင်းရေးအဖွဲ့တွေနိုင်ငံရေးအဖွဲ့တွေနဲ့အရပ်ဖက်အဖွဲ့စည်းတွေပူးပေါင်းပါဝင်မှုနဲ့ပြည်နယ်အစိုးရကိုဖွဲ့စည်းနိုင်ခဲ့ပြီလို့ခရီးနီးကောင်းဆောင်တွေကပြောပါတယ်တဲ့င်းနဲ့မိချက်ကွန်ရဲ့တဲ့င်းဌာနကစမိုင်းရတင်ဆက်ပေးထားပါတယ်အခြေခံမှာအစဉ်စဉ်တိဆောက်ထားသောဖက်ဒရစ်နဲ့ဂရနီဒိုရဲ့နိုင်ငံတိဆောက်ပုံစံနမူနာလို့နာမည်ပေးထားတဲ့စာတမ်းရဲ့အကျူမိတ်ဆက်ပွဲကိုအောက်တိုဘာလ9ရက်နေ့မှာပြုလုပ်ခဲ့ပြီးအဲ့ဒီမိတ်ဆက်ပွဲမှာဂရနီကောင်ဆောင်တွေကထပ်သွင်းပြောဆိုသွားတာဖြစ်ပါတယ်။ဂရနီပြည်ဂျာဂါလာအုပ်ချုပ်ရေးကောင်စီ IEC အသွင်ရင်မှုနဲ့ဥပညာကအခုလိုပြောပါဗျာ။ဒီလိုပြည်နယ်မှာရှိတဲ့ဟိုအစုဖွဲ့တွေကအတီးတီးဝင်တော့ပါဝင်တဲ့ပုံစံမျိုးကတော့လည်းကျွန်တော်လူငယ်အားစုတွေအကြပ်ပြည့်စည်တီကတော့ဟိုလိုတိတိကျကျပါဝင်ခဲ့တာလည်းဂျာကလာစီမံမှာဂိုင်းနာလေးနဲ့ဂိုင်းကြီးဟိုအဖွဲ့စည်းရဲ့နိုင်ပါခဲ့ကြတယ်အကြပ်ပြည့်အဖွဲ့စည်းလူငယ်နဲ့ပြည်ပြီးပါပြီးတော့မှဂျာကလာစီမံကိုကျွန်တော်၈လကနေ၁၀လအထိကျွန်တော်တို့ကြိုးစားပြီးတော့မှရေးဆွဲခဲ့ကြတယ်ပြီးမှကျွန်တော်တို့ကဒီပြွနဲ့ပြီးတော့မှ IEC ဆိုတဲ့ဒီအစိုးရတကောင်ကိုကျွန်တော်တို့ကစပြီးတော့မှဖော်ဆောင်တဲ့အချင်းဖြစ်ပါတယ်ကယန်အမျိုးသမီးအစည်းအရုံး KYWOR အထွေထွေအသွေးရင်းမူမူလာကော်ရတီကလည်းပြည်내အစိုးရပေါ်ပေါက်လာစေတဲ့အဓိကအချက်ထဲမှာလက်နက်ကိုက်တော်လှန်ရေးအဖွဲ့အစည်းတွေနဲ့အတူမတူကွဲပြားတဲ့အရက်ဖက်အဖွဲ့အစည်းတွေရဲ့ကိုစားပြုပါဝင်ခြင်းကလည်းတစ်ချက်အပါအဝင်ဖြစ်တယ်လို့ပြောပါဗျာ။ဒီမှာလည်းဥပဒေမှုတွေလူထုတွေရဲ့အလို့ချိုးရေးလုပ်ငန်းတွေကိုဥပဒေဥပဒေစကားအဆောက်အအုံမှုတွေလောက်လာတဲ့အခါမှာလည်း KSC ရဲ့စူပါမှုကိုပဲကြည့်ကြည့် IEC ရဲ့စူပါမှုကိုပဲကြည့်ကြည့်ဒီအောက်ချုပ်ရဲ့အဖွဲ့ကြီးရဲ့တစင်ချင်းစီပါကိုပဲကြည့်ကြည့်ပေါ့ဒါဆိုရင်ဒီအရာဖက်အဖွဲ့ကြီးကိုစားပြမှုတွေပါတဲ့ဆရာနာသိပြီးနောက်ပြည်နယ်ရဲ့အုပ်ချုပ်ရေးတာမကအဖက်ဖက်မှာပြိုလဲပြက်စီးသွားတဲ့ကဏ္ဍတွေကိုပြည်နယ်အတွင်းရှိလက်နက်ကိုက်အဖွဲ့အစည်းတွေနဲ့မတူကွဲပြားတဲ့အရက်ဖက်အဖွဲ့အစည်းတွေရဲ့ဂျိုးပဲမှုတွေကြောင့်အခက်ခဲတွေကြာကနေအာဏာရှင်စွပ်ဖက်မှုမပါတဲ့ဂရင်းနီပြည်အစိုးရကိုဖွက်စည်းနိုင်ခဲ့တာလို့ဆိုပါတယ်ပြည်နယ်အစိုးရဖွက်စည်းနိုင်ဖို့ပလနက်ကိုက်တော်လည်းရဲ့အဖွဲ့အစည်းတွေနဲ့အတူအရက်ဖက်အဖွဲ့အစည်းတွေကဂျိုးပဲအားထုတ်ခဲ့ကြတာလို့မူလာကော်ရတီကပြောပါတယ်ဒီကြောင့်ဘုံပြင်ကြည့်မယ်ဆိုရင် green ရဲ့အဖွဲ့အဖွဲ့စီရဲ့အခန်းကဏ္ဍနဲ့ဂျိုပန်အောင်ထုတ်မှုတွေကသမှုထူးခြားပြီးတော့အရေးကြီးတဲ့အခန်းကဏ္ဍတွေကနေအစီအစိုက်ပါဝင်လာကြတယ်ဆိုတဲ့ဟာကတော့မေ့လို့မရဘူးပေါ့နော်စင်နာတဲ့မှုကြောင့် Greeny ပြည်အသွင်းရှိအရက်ဖက်အဖွဲ့စီတွေမတူကွဲပြားတဲ့အစုဖွဲ့တွေလူငယ်တွေနဲ့အမျိုးသမီးအင်အားစုတွေကအားကောင်းတဲ့တပိတ်စစ်ကြောတွေကိုပြုလုပ်ပြီးငြိမ်းချမ်းစွာဆန္ဒထုတ်ပေါ်ခဲ့ကြပါတယ်အဲ့ဒီနော်တော်လန်ရင်နယ်မြေဒေသအသီးသီးကိုရရှိသွားတဲ့မတူကွဲပြားတဲ့သက်ဆိုင်ရာအင်အားစုအချင်းချင်းတွေကြားမှာအားကောင်းလုံလောက်တဲ့ဆွေးနွေးမှုတွေလှုပ်ဆောင်နိုင်ခဲ့တဲ့အပြင်ပြည်내အစိုးရကိုလည်းဖွဲ့စည်းနိုင်ခဲ့ကြတယ်လို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။
တိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ PNI Radio စီစဉ်ကိုနားဆင်ခဲ့ကြရတာပါ။ကျမတို့မင်းစမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသတင်းရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်းခွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို WNOE FM Facebook Page Messenger နဲ့အတူမင်းစမာရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်။တော်တာရှင်တို့ရဲ့ဝေဖန်အချက်ပြုချက်တွေကိုကြိုဆိုပါရရှင်။မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးချမ်းသာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါရယ်။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ။